Halleluja! Woo! Halleluja! အသက်အခြေဆုံးလွင့်ပါအောင် Halleluja! Halleluja! Woo! Halleluja! ဘုရားရှင်ကောင်းပြတ်တယ်။ဒီညမှာလည်းဘုရားရှင်ကသူ့ရဲ့ဖိတ်သိက်ကိုဆေးလုံးမယ်။ကျွန်တော်တို့ဝိညာဉ်ကောင်းဆောင်နေအားဖြင့်အရန်ကောင်းကြီးရပြီးသွားပြီ။အာမင်။ကျွန်တော်ကတော့နောက်ဆုံးရည်ဆက်ပါ။အာမင်။ဒီတက်ပူရှံဖို့အတွက်ကျွန်တော်ထပ်ပြီးတော့ဖခင်ရဲ့ဝိညာဉ်တော်ရဲ့လှုပ်ရှားမှုကိုဒီနေရာမှာဆေလွတ်မှာဖြစ်တယ်။အာမင်။သင်တတာဆက်ပြီးရှံထွက်တော့မယ်။ပြောပါဦးငါရှံထွက်နေပြီ။ထပ်ပြီးတော့ရှံထွက်ဦးမယ်။ပြောအရှိန်ဟုန်နဲ့လာနေပြီ။အရှိန်ဟုန်အတန်နဲ့ဝင်ခံရအောင်အရှိန်ဟုန်နဲ့လာနေပြီ။ဒီတက်ချက်ချက်လေးအရှိန်ဟုန်ပြင်းစွာတက်ရောက်နေပြီ။အာမင်။ဟာလေလုယာ။ဖခင်ရဲ့ဘိတ်သိက်ရှိတဲ့မျက်မှောက်တော်ထဲမှာတကယ်ကိုဒီနေရာမှာနှုတ်ကပတ်တော်ဝင်ငါခွင့်ရလို့ဖခင်ကျေးဇူးတော်အထူးချီးမွမ်းပါတယ်။ဖခင်သခင်ရဲ့နှုတ်ကပတ်တော်ကကြောက်ကိုထုတဲ့တန်တူကဲ့သို့ဖြစ်တယ်။ကျွန်တော်တို့အထဲထဲမှာလွဲနေတဲ့အတွေးခေါ်အမားတွေကိုဖခင်သခင်အကုန်ထုချေပြီ။အာမင်။ဟာလေလုယာကျွန်တော်ရဲ့ဝိညာဉ်ဖခင်ကတော့ကျွန်တော်ကခုနငွေကြေးနဲ့ပတ်သက်ပြီးခေါင်းစဉ်တစ်ခါတည်းတက်တယ်။ဟာလေလုယာ။ဖခင်ရှင်ကသင်တို့တတော်ကိုငွေကြီးဆိုင်ရာဒါ prophecy ဖြစ်ပါလေငွေကြီးဆိုင်ရာမှာဘုရားရှင်ကနောက် level တွေကိုခေါ်သွားခြင်းလို့ဖြစ်တယ်အာမင်ကျွန်တော်ကတစ်ချိန်ကလွန်ခဲ့တဲ့10နှစ်ကျော်ပေါ့10နှစ်ကျော်ကမလေးရှားနိုင်ငံမှာကျွန်တော်အလုပ်သွားလုပ်ခဲ့တယ်သွားတာတော့အလုပ်လုပ်ဖို့တော့မဟုတ်ဒါပေမဲ့ရောက်တာနဲ့ကျွန်တော်အလုပ်လုပ်ရတော့ဒါနဲ့ကျွန်တော်အလုပ်သွားလုပ်တော့ကျွန်တော်လုပ်တဲ့အလုပ်တွေကကြားလို့ရှင်ရင်ဘောနော်အားလုံးလည်းအံ့ဩနိုင်တယ်ကျွန်တော်အလုပ်အများကြီးပဲကျွန်တော်လုပ်တယ်ဆက်စားချင်းကျွန်တော်ဝေတာလုပ်တယ်ဝေတာကနေရေခွက်ဝင်စေးတယ်ရေခွက်စေးကနေပကံစေးွားတယ်အိမ်ဟိုတော့ကျွန်တော်မပြောပြကျွန်တော်လုပ်တဲ့ဂျာဒူးတွေကဒါမြင့်သွားတော့အရန်ပင်ပန်းတယ်ကျွန်တော်ဘဝရဲ့ဝင်ငွေကလည်းဒီဝင်ငွေကဘာမှလည်းမဟုတ်ခုနဆရာစော်လင်းအောင်ပြောပြသလိုပဲဒီပတ်စံတွေကိုတေချာလေးနောက်နှစ်30လုပ်ကြည့်ပါကျွန်တော်တို့မချမ်းသာနိုင်အဲကျွန်တော်ဒီချိန်မှာဖခင်ရဲ့ညယာမလေးတခုအရင်ဆုံးစပြောပြချင်တယ်ဟေရှာယ10:29မှာအဲ့ဒီကျမ်းပိုက်ကဒီလိုပြောတယ်စူဝခြင်းကျေးဇူးကြောင့်တဘိုးပြတ်တယ်တဲ့အဲ့ဒီတဘိုးကဝင်တော့ဝင်ဘိုးဖြစ်တယ်ကျွန်တော်တို့ရဲ့မလောက်ငါမှုတွေဆင်းရဲမှုတွေယုံခံရတဲ့ဘဝတွေအဲ့ဒီတဘိုးကဘာနဲ့ပြတ်လဲဆိုတော့စူဝခြင်းကျေးဇူးဆိုတာဘာပြောရလဲဆိုဘိတ်သိက်ခြင်းကိုပြောတာ Yoke shall be destroyed because of the anointing အဲ့တော့ anointing ကြောင့်အဲ့တဘိုးကပြတ်လိမ့်မယ်ကျွန်တော်ဒီမှာပေါ့ဒါနည်းနည်းလေးကျွန်တော်ပုံတစ်ခုလေးပြဖို့ပေါ့နော်ကျွန်တော်တစ်ချိန်ကဒီပတ်စံကျွန်တော်တစ်ချိန်လုံးမြင်ခဲ့တယ်လာကုန်ရင်ဒါမျိုးဆယ်ရွက်ထုတ်ရတယ်ဒါတော့မှရက်ကပြတ်သွားရင်မပြည့်ဒါမျိုးကျွန်တော်ဆယ်ရွက်ထုတ်ရတယ်အဲ့တုန်းကအဲ့လောက်ပဲရတယ်အဲ့ဒီဆယ်ရွက်ကကျွန်တော်တို့အတွက်ဘာမှမဟုတ်ဘူးဒါကြောင့်တလားလုံးလို့ရတယ်ဒီဆယ်ရွက်ဝင်ငွေနဲ့ကျွန်တော်ဘဝကြီးမှာအနာဂတ်မှာကျွန်တော်ဖြစ်ချင်တဲ့အိမ်မက်တွေကဖြစ်လာမှာမဟုတ်ဒီဆယ်ရွက်ကကျွန်တော်အတွက်ဘာလဲဆိုတော့တဘိုးဖြစ်တယ်ဒါကောင်းကြီးမဟုတ်ဒါဘာဖြစ်လာလဲဆိုကျွန်တော်နောက် level သွားဖို့အတွက်ဒါ breakthrough မဖြစ်စေတဲ့ဆယ်ရွက်ဖြစ်နေကျွန်တော်ဘာလုပ်လိုက်လဲဆိုတော့ကျွန်တော်အဲ့ဒီဆယ်ရွက်ကိုကျွန်တော် anointing အပေါ်မှာတင်လာလိုက်တယ်ဒါ anointing ဒီ anointing အပေါ်မှာကျွန်တော်ဘာလုပ်လိုက်ဆိုတော့ကျွန်တော်ရဲ့ဆယ်ရွက်ဒါဘိတ်သိက်ခြင်းဒါအသင်းတော်ဆိုတာဘိတ်သိက်ပဲကျမ်းစာပြောတယ်မရဏနိုင်ငံရဲ့တကားထို့အသင်းတော်ကိုမနိုင်ရအောင်ဒါအသင်းဒါဘိတ်သိက်ဒါဖခင်သခင်ရဲ့ prophet ဖခင်သခင်ရဲ့လူဒီအသင်းအဖြစ်အေးဝင်ကလေးတရားတွေဟောတယ်လူတွေပြောင်းလဲတယ်ဒါဘိတ်သိက်အဲ့ဒီဘိတ်သိက်မှာကျွန်တော်ဘာလုပ်လိုက်လဲဆိုတော့ကျွန်တော်ရဲ့တဘိုးကိုကျွန်တော်တင်လာလိုက်တယ်ကျွန်တော်အဲ့ဒါကိုတင်လိုက်ပြီးတဲ့အခါဘုရားသခင်ကစူဝခြင်းကျေးဇူးကြောင့်ဒီတဘိုးကဘာဖြစ်သွားပြီလဲဆိုတော့ပြတ်သွားပြီနောက်တစ်ခါဒီဆယ်ရွက်ကကျွန်တော်ရဲ့ဝင်ဝင်မဟုတ်တော့ဘုရားရှင်သင်ရဲ့တဘိုးတွေကိုဖြတ်ပေးမယ်ဘုရားရှင်သင်ရဲ့တဘိုးတွေကိုဖြတ်ပေးတော့မယ်ဘုရားရှင်သင်တတ်တာမှဒီနေ့သင်ဟာမြင်သွားပြီဆိုသင်လွတ်မြောက်ပြီအဲ့ဒီနေနမိတ်ကိုသင်ကြုံနိုင်လိမ့်မယ်ယေရှုနာမနဲ့ကောင်းချီးပေးတယ်ဒါကြောင့်သင်ဒီနေရာကိုရောက်လာတယ်ဘုရားသခင်သင်ကိုတဘိုးဖြတ်တဲ့နိလန်းနေသင်ပေးမယ်ဖျားသခင်ရဲ့နိုင်ငံတော်ကစစ်တန်နဲ့အလုပ်လုပ်တယ်။ဖျားသခင်ရဲ့နိုင်ငံတော်ကမျက်ရည်တွေနဲ့အလုပ်မလုပ်ဘူး။အာမင်။
မျက်ရည်ငငယ်တည်းကကြတတ်တယ်ကျွန်တော်ပဝင်းချင်းဖះเจ้าနေကျွန်တော်တင်ပေးတယ်ဟဲ့ကျွန်တော်မျက်ရည်ကြတာကျွန်တော်ဘာတဘိုးမှမပြတ်သွားဒါပေဖះနိုင်ငံတော်မှာ system ရှိတယ်ဖះကဘယ်တည်းကနားသွားကြီးလဲဆိုတော့6ရက်မြောက်တင်းနေလူကိုဖန်ဆင်းပြီးကြည့်ရ retire လုပ်သွားတယ်ကျွန်တော်သူ့သွား on ကိုလဲ तू ကငါตาငါ system ပေးထားတယ်ဖះသခင်ကဘယ်လူသားတစ်ယောက်မှထပ်မဖန်ဆင်းဘူးအာဒံနဲ့အေဝါကိုဖះဖန်ဆင်းပြီးကြည့်ရ အေဝါတောင်မှအာဒံတည်းကလာတာအာဒံကိုဖះဖန်ဆင်းတဲ့အခါဖះဒီက prophet ပြုပြီးသားနောက်လာမဲ့ generation အားလုံးကဖះမဖန်ဆင်းတော့ဘူးအဲ့တော့အာဒံဘလောက်ငုံကိုဖះသခင်ကတားပေးလို့မရအောင်အဲ့ဒါ system ဖះဘာလုပ်လိုက်လဲဆိုတော့အာဒံနဲ့အေဝါကိုမျိုးစေ့နဲ့လဲကွက်ပေးတာလေအဲ့ဒီ system ကနောက်လာမဲ့ generation တခုလုံးကိုမြင်ရလိမ့်မယ်ဖះသခင်ရဲ့နိုင်ငံတော်က system နဲ့အလုပ်လုပ်တယ်သင် system ကိုကင်တွယ်တတ်ရင်အောင်မြင်ပြီဖြစ်တယ်Amen. Now the camera pin man ya do. Hallelujah. System go thain chauk dai yin aw myin bi. Amen. Pyaw aw system nga thain chauk dai ya me. A chano na le twa da. Chano bwa ma ngwe chi yin ne patat bi aw myin bo twa tabo paw twa da. Phaya ye system aw na le twa da. Hallelujah. Amen. Phaya ye system aw thain chauk dai yin phaya thikin tin aw kaung chi ma pe chin naw twa la ma.ဖះအတင်းကိုကောင်းကြီးပေးခြင်းစိတ်မရှိဘူး။အတင်းဖះသခင်ပဲပေးခြင်းစိတ်ရှိပါ။ဖះလည်းပေးခြင်းစိတ်မရှိဘူး။ဒါပေမဲ့တင်းကသူ့ရဲ့ system ကိုတင်းထိန်ချုပ်ထားရင်ဖះသခင်ကစိတ်မပိုင်ရင်တော့မှသူ့ရဲ့နှုတ်ကပတ်တော်ကဒါ authority ဖြစ်တယ်။ဒီနှုတ်ကပတ်တော်ကဒီ system ကပြောထားပြီးသားကြီးဒါကိုဖះဖျက်လို့မရအောင်ကောင်းကင်နဲ့မြေကြီးမတီးပေမဲ့လည်းငါစကားတီးမယ်တဲ့။ဖះသူ့ရဲ့နီလန်းနေပေးထားပြီးသားအောင်မြင်မှတေချာပေါ့။ဒါကြောင့်မလို့ဟာနာကဖះသခင်ကြီးဆူတောင်းတယ်နှစ်တိုင်းလာပြီးဆူတောင်းတာခလေးမရ။ဒါနဲ့ဟာနာကတရက်လဲကြအောင်ဘုရားသခင်ရဲ့ system ကိုပြန်ထိန်းချုပ်တယ်။အဲ့ဒါဘာလို့လိုက်လဲဆိုတော့ကိုတော်တဲ့ကိုတော်အိမ်တော်နှစ်တိုင်းလာတာတဲ့ prophet မတွေ့ဘူးတဲ့။ဘုရားသခင်ရဲ့အိမ်မှာ prophet မရှိဘူး။အနာဂတ်မှာဥဆောင်မဲ့ယေဘုဟိတေကလည်းဘုရားနဲ့မဆက်ကပ်တဲ့သူတွေ။အဲ့တော့ဟာနာကနှစ်တိုင်းလာပြီးဘာသဘောပေါက်သွားလဲဆိုတော့ဒီအိမ်မှာအနာဂတ်မှာဥဆောင်မဲ့ prophet မရှိဘူး။ไอ้ prophet อะตัวพยาธิคินเนี่ยข้องไก่นี่ล่ะบะยะลามั้ยไม่ติฮาเลลูยาพยาธิคินเนี่ยฮอปนี่เนี่ยพี่เนี่ยหากูไม่ใจอยู่เอลีย่าเนี่ยอัตจี้บิไอ้นี่คิมาทินชาได้บยาได้อยู่ปายงอ่ะไม่ใช่หรอกดีเบมันดอเยอนาคตก็เป็ดดอมาพยาไอ้ดอมาแล้วตาไม่ใช่หูฮานะไอ้มาแล้วตาไม่ใช่หูพยาไอ้ดอมาแล้ว prophet ไม่ใช่หูฮานะไอ้มาแล้วคลีไม่ใช่หูเออฮานะก็พยาธิคินเนี่ยหญิไล่ကိုတော်ကိုတော် prophet ကကျမအထင်မှာအနာဂတ်ရဲ့ prophet ကျမရှိမှာအဲ့တော့ကိုတော်ကျမကိုတားပေးရင်ကျမ prophet ပေးမယ်ဖယားသခင်ကဟာနာကိုလုံးဝတားမပေးခြင်းဘူးတခြားတယောက်ကိုပေးတယ်ဒါပေမဲ့ဟာနာကိုမပေးဘူးဒါပေမဲ့ဖယားသခင်နေနဲ့မပေးခြင်းလဲနှစ်တိုင်းအချိန်ဆွဲထားလဲဟာနာရဲ့ဖယားသခင်ရဲ့ prophet ကိုဟာနာကသိမ်းတာလားကိုတော် prophet လိုချင်ရင်တော့ကျမကိုခလီပေးမှာရမယ်ဒါဆိုကျွန်မ prophet ပေးမယ်ဒါဘာနဲ့တူလဲဆိုတော့ဘုရားသခင်ကိုပြန်ပြီးဆွဲတာနဲ့တူ prophet ပြန်လို့ချင်းခလေးပေးတယောက်တောင်မဟုတ်တော့ကိုတော့ခုနှစ်ဆပေးมาလေသူခုနှစ်ယောက်နဲ့လဲတာ prophet ကို hallelujah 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 ကျွန်တော်ဘုရားရှင်ကအနာဂတ်မှာဘီလီယံနဲ့ချီမပေးလို့မရတော့ကျွန်တော်ဘုရားသခင်ပြောတာကိုတော့ไอ้บิลเลียนเนี่ยฉิจนเอาไปกูรอไอ้หนออนาคตมาโน้ท่าหมูจนเอาเลิกเลยเตยอะเอาตะโบปอกตัวเองเตชาปอกไอ้นี่มิลเลียนเนี่ยฉิเดปะสันตะชาเตียวฉิไม่ตัวอูบาไม่สอเตยอ่ะพยาธิคินเนี่ยอนาคตโน้ท่าหมูเตนตึงน่ะล่ะกูรอดีก้องจีเดอยู่ล่ะจม้าอะไรดิอารมณ์ดีรีไวเวอร์มาสักแกมั้ยพยาธิคินอ่ะเตนเตนโหลาไม่หญิโลไม่ย่าดอเปียวบางพยางาเนี่ยหญิบ่าย่าดอဒီနေ့အစားဖျားခင်တင်းနဲ့ညီမရတော့မယ်။တင်ရဖျားရဲ့ system နဲ့အကုန်လုံးအတင်ထိန်းချုပ်ထားတယ်။ဖျားရဲ့နီးလန်းနဲ့အားလုံးအတင်ထိန်းချုပ်ထားတယ်။ဖျားရှင်ကတင်းနဲ့မညီလို့မရတော့ဘူး။ Joshua ရဲ့နဲ့မညီလို့မရတော့ဘူး။အနာဂတ်မှာ तू prophet လို့ချင်းရင်ကျွန်တော်တို့ရှိကိုလာမရတော့မယ်။အဲ့တော့ကျွန်တော်တို့ disciple ship တွေလုပ်နေရ။ prophet တွေအားလုံးကကျွန်တော်တို့ရှိမှာ။အဲ့နေရာအတွက်စိုက်ပျိုးနေရတာ။ဖျားက prophet လို့ချင်းကိုတော့ไอ้ prophet นี่แม้อาสาอုံหลุเลยอาเมนพระญาติเต็งกุญแจสิภွင့်ไปบาสิติละแท้มาอารมณ์ရှိတယ်พญาရဲ့ system เนี่ยเปลี่ยนทิ้งชุบตาล่ะพระญาติเต็งกุญก้องชีไม่ปี้ฉินတော့มาปี้อ่ะ
ဒါကြောင့်သင်ဟာဘသူမှယက်တန်လို့မရတဲ့လူသားဖြစ်လိမ့်မယ်ဘသူမှစီးတားလို့မရတဲ့လူသားဖြစ်လာမယ်ဘသူမှတားလို့မရအောင်ကိုဖခင်အရှိန်နဲ့ကောင်းချီးပေးမှာယေရှုနာမနဲ့ကောင်းချီးပေးတယ်ဟောရဘကဆန်တလာဘယာဟာလေလုယာရဘကရှိခရဘဟာဆန်တလာဘယာ in jesus name hallelujah ကျွန်တော်လွန်ခဲ့တဲ့3နှစ်ကကျွန်တော်နိုင်ငံတကာမသွားတားသွားကြတယ်ဆယ်နှစ်ကျွန်တော်ကျန်းသာကြောင်းထဲမှာနေရကျန်းသာကြောင်းထဲအိမ်ရတယ်တားနီးတော့ဘေးမှမရအောင်အဲ့ရနေပြီးတော့တချင်းဆက်လိုက်တယ်အဖအိမ်တော့အဲ့အိမ်မှာပဲနေတာအဲ့ဒီနေရာမှာပဲအမြဲတမ်းဆက်ကတ်ကျောင်းပြီးမဲ့ခဏ break မဲ့အချိန်ကိုအမြဲတမ်းဆောင်းသွားတယ်ခီးတွေပါတွားပြီးတော့တရားတွေပါဟောဖို့ဒါနဲ့တရားလက်ကြတော့ကျွန်တော်တို့အသင်းတော်မှာ prophet တယောက်လာတယ် David Hazard သူလာတဲ့ခါမှာကျွန်တော်လင်ရင်လက်မှာဖူးပေးတယ် hallelujah ကျွန်တော်အဲ့ဒါကျွန်တော်ရေချွေဝခြင်းအကုန်ပဲဒီ limit ကိုထပ်ပြီးကြော်ဖို့အတွက်ကျွန်တော်တွတ်ရင်လည်းဘယ်တော့မှပြေးမှာမဟုတ်ဘုရားသခင်မိုးကောင်းကင်ပြတင်းပေါက်ဖွင့်ဖို့ကစနေ8 8 video မရဘူးအကျွန်တော်ဘာလုပ်လိုက်လဲဆိုတော့အဲ့ဒီဘိတ်သိက်အပေါ်မှာဘိတ်သိက်အပေါ်မှာကျွန်တော်ဘာလုပ်လိုက်လဲဆိုတော့ကျွန်တော်တင်နာလိုက်တယ်တင်နာပြီးတဲ့ကဘုရားသခင်ကအဲ့ဒီတပိုးတွေအလုံးဖြတ်ပလိုက်ပြီနိုင်ငံသားမသွားရတဲ့တပိုးတွေကဘာမပတ်ရတဲ့တပိုးတွေအဲ့ဒီအစိုက်ဘုရားသခင်အဲ့တပိုးအလုံးဖြတ်ချပလိုက်ပြီဘုရားသခင်ကပေးထွက်တယ် hallelujah ဘုရားသခင်ကနိုင်ငံသားနိုင်ငံတကာမှာတရားတော်ဟုတ်ဝင်ပြီးလာတယ်။အစအဲ့တဘိုးကမပြတ်ဘူး။ကျန်တာအလုံး break through ရအဲ့ဒါမရ။ဝိညာဉ်ရမှာကျန်တာအလုံးရတယ်ပတ်စံ break through မဖြစ်ဘူး။ဒါပေမဲ့ဘုရားသခင်ရဲ့နီးလန်းကိုသဘောပေါက်သွားတယ်။ဒီအချိန်မှာငွေရေးကြီးနဲ့ပတ်သက်ရင်နားလေသွားတာဆူတောင်းစရာမလို့။ငွေရေးကြီးရဘုရားသခင်ရဲ့ system ထဲမှာရှိတယ်။ဒီ system ကိုသင်သိသွားရင်ဘုရားရှင်သင်ကိုကောင်းချီးပေးပြီးသားပဲ။ hallelujah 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 ဘုရားရှင်ကဒီစင်ကာပူမှာရှိတဲ့သူတွေကိုကောင်းကြီးပေးဦးမယ်။ဘုရားကတိုးပွားစေဦးမယ်၊ကြွယ်ဝစေဦးမယ်။ In the name of Jesus. Hilabaka santalabaya. သင်ဟာအနာဂတ်မှာဘုရားသခင်ရဲ့ prophet အထဲထဲမှာသင်ထည့်ထားတယ်။ prophet တွေကိုကိုဝင်ဆောင်တဲ့သူဖြစ်လာမယ်။အနာဂတ်ရဲ့နိုးထမှုတွေကိုကိုဝင်ဆောင်တဲ့သူဖြစ်လာမယ်။ဒီနေ့အဲ့ဒီပရိသတ်တွေသင်တို့ထဲမှာစတင်နေပြီ။ပရိသတ်တွေစတင်နေပြီ။အဲပူဟောလို့ကောင်းတဲ့အမျိုးသမီးတွေများတော့အမျိုးသားတွေပဲထိုင်နေပြိတ္တိစတင်နေပြီဆိုရင်နည်းနည်းသိပ်မကိုက်သူတို့ထဲမှာဖယားတခင်ရဲ့ prophetic ကပြိတ္တိတဲနေပြီအခု prophet ပြုတ်ချက်တရားသူတို့ထဲထဲမှာပြိတ္တိတဲနေပြီကျွဲဝခြင်းကပြိတ္တိတဲနေပြီတရားတော်ဖယားတခင်ကိုတော့ prophet ပေးမယ်ဒါမဲ့ကလေးတော့ယူလာခဲ့ပြီ hallelujah ဖယားတခင်ကဟာနာရှိကိုဘယ်လိုလုပ်ရလဲဆိုတော့ပထမဟာနာကသူနဲ့ညှိတဲ့အတိုင်းတကယ်ဟုတ်မဟုတ်ဟာနာကလည်း prophet ပေးလိုက်တယ် prophet လည်းပြီးတော့ဘုရားသခင်ဟာနာအိမ်ကို၅ခါရောက်လာတယ်ဘာလာပေးလဲဆိုတော့ဟိုတနေ့ကပေးခဲ့တဲ့ဂတိတွေအားလုံး၅ရောက်ခလင်း၅ရောက်ပြန်လာပို့တယ်တဲ့အင်ကိုဘုရားရှင်နံပါတ်၅ဆိုတာဂျေဆုတော်ဘုရားသခင်ကိုသူ့ရဲ့ဂျေဆုတော်နဲ့ကြွမယ်တဲ့အင်ကိုတစ်ခါမှမကြွလာဘူးသေးတဲ့အချိန်ချင်းအချိရှုကြွခြင်းနဲ့ရောက်လာမယ်အဲ့ဒီအချိန်ချင်းအတွက်ဟာနာနောက်တစ်ခါထပ်ဆုတောင်းစရာမလိုဘူးအဲ့ဒီအချိန်ချင်းက prophet နဲ့လဲပြီးသွားပြီHallelujah. ဘုရားသခင်ကျွန်တော်နဲ့လဲရမယ့်ဟာဒီအများကြီးရှိတယ်။အာမင်။အနာဂတ်မှာမြန်မာနိုင်ငံမှာဖြစ်မဲ့노ထမှု။အဲ့노ထမှုမှာသုံးမဲ့ငွေချေးဘုရားသခင်နဲ့ကျွန်တော်နဲ့လဲစရာရှိတယ်။ဘုရားသခင်ကျွန်တော်ရှိသူလဲယူလာမှာ။ကျွန်တော်လဲသူ့ရှိကိုပြန်ယူလာမှာ။ကျွန်တော်နဲ့ဘုရားရှင်နဲ့လဲဖို့အပိုင်းနေရှိတယ်။အာမင်။တတိတိုင်းဘုရားသခင်ရှိသွားမပြောနဲ့ဘုရားသခင်ကသူ့ရဲ့နီလန်းနဲ့သူအလုပ်လုပ်တဲ့ဘုရားရှင်ဖြစ်တယ်။သူ့ရဲ့စနစ်တွေရှိတယ်။အဲ့ဒီစနစ်များကိုနားလေကျွမ်းကျင်သောသူများဖြစ်ပါစေ။အဲ့ဒီစနစ်နီးလမ်းမြောက်သဘောပေါက်သောသူများဖြစ်ပါစေ။ဟာလေလုယာ။ကျောင်းထဲသူစာလံ89ကိုကြည့်ပေးပါဦး။စာလံ89မှာတယံရောအခါကိုရောဤတန်ရှင်းသူတို့ကိုပြရိတ်တော်အဖြစ်မိမ့်မွတ်တော်မူသည်ကာ
အာကြီးတော်သူသည်ကူမမြေအကြောင်းငါခန့်ထားပြီလူစုထဲကရွေးကောက်တော်သူတယောက်ကိုငါချီးမြှောက်ပြီငါဤကျွန်ဒါဝိဒ်ကိုငါတွေ့၍တန့်ရှင်တော်စီနဲ့ဗိသိက်ပေးပြီဒီနေ့မှာဗိသိက်ခြင်းအကြောင်းဝင်ငါကြတယ်ဒါပေမဲ့ဒီနေ့ကျွန်တော်တို့နားထောင်မဲ့ဗိသိက်ကကျွန်တော်နားလည်ဘူးတဲ့ဗိသိက်နဲ့တူကြမတူလိမ့်မယ်ဘုရားသခင်ကဒါဝိဒ်ကိုစီမလောင်းခင်ဘုရားရှင်ကဘာကိုကြင်ညာလဲဆိုတော့အားကြီးတဲ့သူကကူဖို့အတွက်ငါခန့်မယ်ဘုရားဘာဖြစ်လို့ဗိသိက်ပေးလဲတုံသွားတာရည်သွားတာလောက်အတွက်ပဲမဟုတ်ဘုရားဘာအတွက်ဗိသိက်လဲဆိုတော့နိုင်ငံကိုကူဖို့အတွက်ဘလို့လူကကူမှာလဲဆိုတော့အဲ့ဗိသိက်ရတဲ့သူဘုရားရှာအားကြီးတဲ့သူကကူဖို့ငါခံမယ်ဟာလေလုယာဒီမှာအားကြီးတဲ့သူတွေအများကြီးထိုင်နေတယ်ဘာလို့မကြခင်တင်ခဏနေဗိသိက်ကတင်အဲ့ဒီဗိသိက်နဲ့အိမ်ပြန်တော့မှာတဲ့ကူမလိုက်မယ်စင်းရဲသားတို့ကိုဝမ်းမြောက်စရာအကြောင်းကြားပြောလိုက်မယ်ဘုရားအားကြီးတဲ့ဗိသိက်တင်းပေါ်မှာတွန်းလောက်မယ်ဘုရားသခင်အားကြီးသောသူသည်ကူမမြေအကြောင်းနဲ့ငါခန့်ထားပြီလူစုထဲကနေရွေးကောက်သောသူတယောက်ကိုငါချီးမြှောက်ပြီငါကျွန်ဒါဝိဒ်ကိုငါတွေး၍တန့်ရှင်းသောစီနဲ့ဗိသိက်ပေးပြီအခန်းငယ်27မှာသူ့ဘက်မှာငါလက်တီးလိုက်ပြီငါလက်ယုံသည်သူ့ကိုမြဲမြံခိုင်ခန့်စေပြီဒီဗိသိက်ခြင်းအကြောင်းလေးကိုကျွန်တော်အချက်ကလေးအနည်းငယ်နဲ့ဝေငှသွားကြတယ်။နံပါတ်1ကတော့ပထမတစ်ချက်ကတော့အားကြီးတဲ့ဗိသိက်။ဘုရားသခင်ကဒီဗိသိက်ကိုဘာကြောင့်ပေးတာလဲ။ဘာဖြစ်လို့ရိုးရိုးတာမန်ဗိသိက်တွေမဟုတ်ဘဲနဲ့ဘာဖြစ်လို့အားကြီးတဲ့သူကကူမဖို့ငါဗိသိက်မယ်။အာဟလက်ထက်မှာရေစပေလဝိညာဉ်ကတအားဆိုးတယ်နိုင်ငံကိုတကယ်နှောက်ရက်တဲ့လူတွေအားလုံးကိုထာဝရဘုရားရဲ့တရားလမ်းတွေကနေလွဲသွားစီတယ်။တနိုင်ငံလုံးကလည်းယေဇဗေလကိုကြောက်တယ်။ပရောဖက်တွေအားလုံးကလည်းယေဇဗေလကိုကြောက်တယ်။အဲ့ပရောဖက်တွေလည်းဗိသိက်ရှိတယ်ဒါပေမဲ့ယေဇဗေလကိုကြောက်တယ်။သူတို့ဗေဒဲပုံရတယ်ဆိုမြေတွင်းထဲမှာသွားပုံရတယ်။ဒါပေမဲ့အဲ့ဒီလိုဝိညာဉ်ဆိုးလက်ထက်ပြီးမှာဘုရားကအေလိယကိုပေါ်ထွက်စီတယ်။သူအားကြီးတဲ့ဗိသိက်ကအရန်ဆိုးတဲ့ခက်မှာပဲထွက်တာ။ကျတဲ့ကာလာကြီးကအရန်ခက်တယ်ခက်တယ်လို့ခံစားရင်စိုးတယ်လို့ခံစားရင်အားကြီးတဲ့ဗိသိက်ပေါ်လာလိမ့်မယ်အဲ့ဒီဗိသိက်အေလိယားတို့လိုဗိသိက်ကအဲ့ဒီခက်တယ်မှာပဲထွက်တယ်ဘင်ဟာဒက်လက်ထက်မှာအေလိရှဲထွက်လာတယ်ဟေရုတ်လက်ထက်မှာယေရှုပေါ်လာတယ်ဟေရုတ်လက်ထက်မှာပေတရုပေါ်လာတယ်ပါရောဘုရင်လက်ထက်မှာမောရှေပေါ်လာတယ်အဲ့စိုးတဲ့ဘုရင်တွေလက်ထက်မှာဘုရားသခင်ကအားကြီးတဲ့သူတွေကိုကူဖို့ထွက်အချာခစ်တယ်မှာအေလိယားတို့မထွက်ဘူးအေလိယားတို့ကအဲ့ခစ်တယ်မှာပဲပေါ်လာတင်ဟာအေလိယားဖြစ်လာမယ်ဒီခစ်က spirit of elijah ပြန်လာမယ်ခစ်သေးကြနေတယ်အခြားနိုင်ငံတော့မသိဘူးမြန်မာနိုင်ငံအတွက်သေးကြနေတယ်မြန်မာလူမျိုးတွေထဲမှာ spirit of elijah ပေါ်လာမယ်အဲ့ဘိတ်တွေလောက်လာမယ်အချာခစ်တယ်မှာကြာရင်ကြာမယ်ဒါပေမဲ့ဒီခစ်မှာတော့မကြာနိုင်ဘူးအဲ့ဒီခစ်မှာပဲအေလိယားလာလို့ရတာအဲ့ခင်မှာပဲအေလိယားသူ့ရဲ့ power ကိုလူတွေမတားနိုင်တဲ့အဆင့်တိတကိုးပြလို့ရတာ။ကျန်တဲ့ခစ်ဆိုရင်အေလိယားအနေနဲ့ဟို44လုံးနေမှာ။ဒါပေမဲ့အဲ့ခင်မှာအေလိယားမပြလို့မရအောင်။အေလိယားတစ်ချက်ပဲကောင်းကင်ကိုအမိန်ပေးတယ်။ငါအခွင့်မရှိပဲ။မိုးမချွာရနှင်းမကြရတယ်။တနိုင်ငံလုံးစီးပွားရေးတကောက်ပိတ်ပလိုက်တယ်။တနိုင်ငံလုံးအစာခေါင်းပါတယ်။အဲ့ဒီ power ကအရန်အခက်ဆုံးခစ်မှာအားကြီးတဲ့သူတွေဘုရားကူဖို့အတွက်ဘုရားပေါ်ထွက်စေ။တနိုင်ငံလုံးမိုးမရွာလို့ငတ်နေတဲ့အချိန်မှာအေလိယားကခုနှစ်ချိန်ဆူတောင်းတာမိုးပြန်ရွာလာတယ်။တနိုင်ငံလုံးခတ်နေတဲ့ခေတ်မှာဗိသိက်ရှိတဲ့သူတွေလိုလာပြီ။အဲ့ဒီလူကဒီမှာထိုင်နေတယ်လို့ကျွန်တော်မြင်တယ်။ဒါကြောင့်လဲတင်ဒီနေရာမှာတင်ဒီ conference မှာတင်ရောက်နေတယ်။အဲ့ဗိသိက်ကိုတင်ခံယူဖို့အတွက်ဒီနေရာမှာရောက်နေတယ်။အစိုးဆုံးခေတ်တွေမှာ prophet အေလိယားလိုပေါ်လာမယ်။ hallelujah hallelujah နိုင်ငံခစ်ပြတ်တဲ့အချိန်မှာရောသက်ထွက်လာတယ်နိုင်ငံအစာခေါင်းပါတော့မယ်ခုနှစ်နှစ်ပဲလို့တော့တယ်နောက်လာမယ့်3နှစ်ဘာဖြစ်မလဲမသိနိုင်နောက်လာမယ့်5နှစ်ဘာဖြစ်မလဲမသိနိုင်မဒီချိန်မှာဘုရားရောသက်ကိုပြင်နေပြီလာမယ့်ခုနှစ်နှစ်ရဲ့ထိတ်ဆုံးအကျွဲဝဆုံးတနိုင်ငံလုံးကူမဲ့အားကြီးတော်သူဟာဒီထဲမှာပေါ်လာလိမ့်မယ်လာမယ့်ခုနှစ်နှစ်ဘာဖြစ်မလဲသင်မသိနိုင်အဲ့လူကသင်မဲ့ဖြစ်မှာဘုရားရောသက်တွေကိုပြင်ဆင်နေပြီဖျားအေလိယားကိုပြင်ဆင်နေပြီအေလိရှေကိုဖျားပြင်ဆင်နေပြီအဲဖျားလုံနေပြီဒီကာလမှာဟာလေလုယာဟာလေလုယာ
နေဘုခနေစာလက်ထက်မှာဒံယေလထွက်လာဆိုးတဲ့ဘယင်တွေလက်ထက်မှာဘုရားသခင်ကအားကြီးတဲ့သူတွေကိုကူဖို့အတွက်ပေါ်လာစေတယ်အခုခံရတဲ့နေရာမှာတော့ကျွန်တော်မပါချင်ကူမဲ့နေရာမှာပဲအာမင်အာမင်ယောသဖွဲ့နေရာမှာပဲပါအာမင်ဒံယေလနေရာမှာပါအာမင်ဟာလေလုယာရှာဒရက်မေရှက်အဘယ်နေကောနေရာမှာပါအာမင်เอลียาဖွဲ့တယ်မှာပါမယ်ကျွန်တော်တို့ကအခုခံရတဲ့သူမဟုတ်အားကြီးတဲ့သူတွေဖျားပေါ်ထွက်စေပါဒီဘိတ်သိက်ကအားကြီးတဲ့ဘိတ်သိက်တာမန်ခစ်တယ်မှာသူကမလာဘူးကျွန်တော်ယုံကြည်တယ်ဒီခစ်ဖြစ်တယ်အဲဒီခစ်ရဲ့เอลียาကျွန်တော်တို့ဖြစ်มาရမယ်ဒီခစ်ရဲ့เอลิชาဒီခစ်ရဲ့ယောသဒီခစ်ရဲ့ဒန်ယေလဒီလက်မှာထိုင်နေပြီဒီခစ်ရဲ့ပေတရုဟာလေလုယာပေတရုတို့လက်ထက်မှာအေဝံဂေလိတရားဟောလို့ဟေရုတ်ကခေါင်းဖြတ်တာဒါပေမဲ့ပေတရုကိုဖမ်းလို့ကောင်းကင်တမန်ပြန်ပြီးဒဏ်ခတ်တယ်ပိုးတွေအကုန်လုံးဟေရုတ်ကိုကြိုက်တယ်ပေတရုဖမ်းပြီးတာနဲ့ဘုရားသခင်ရဲ့ဂုံသေးကိုမထောက်ထားလို့ဆိုပြီးဘုရားသခင်ရဲ့ကောင်းကင်တမန်တခါလေးဒဏ်ခတ်ပြီးတပ်လိုက်တယ်ဘလို့ power လဲအသင်းတော်ကိုတုံလှုပ်ပြီးကြောက်ရတဲ့ power မျိုးအဲ့ခက်အဲ့ဒါဒီလိုခက်တယ်မှာပဲပေါ်လာဒီခေတ်မှာအဲ့ဒီခေတ်ကဘိသိက်တွေပြန်ထွက်လာမယ်။အားကြီးတဲ့ဘိသိက်ယေရှုနာမ၌ဒီနေ့မှာချင်းကြတယ်။ဒီညမှာဘိသိက်ပေးဖို့အတွက်ကျွန်တော်တို့ဆုတောင်းတယ်။ဒီတဲ့ရသူတွေပေါ်လာဖို့ဆုတောင်းတယ်။လာမယ့်အနာဂတ်ရဲ့လာမယ့်2023ရဲ့ယောသတ်တွေဒီတဲ့ကထွက်လာဖို့ယောသတ်ဆိုတာကမနေ့ကထောင်ထဲမှာနှစ်နာရီမီတင်ထိုင်လိုက်တာ Prime Minister ဖြစ်လာတာ။ကျောက်တဲ့အဲ့ဒီ level ရောက်ဖို့အတွက်အကြာကြီးဖရာတင့်ကိုတင်မှာမဟုတ်ဘူးအရေးကြီးဘိတ်သိက်ကိုတော့ဆာငတ်ရမယ် prophetic ကိုဖြစ်ရမယ် hallelujah အနာကမှာဥဆောင်နိုင်တဲ့သူက prophetic ဖြစ်တဲ့သူပဲဥဆောင်နိုင်တာဖာရောအနာမှာကဖာရောနာမှာပညာရှင်တွေအများကြီးပဲပညာရှင်တွေရဲ့နီးလန်းနဲ့မစီစဉ်နိုင်တော့တဲ့အချိန်တွေရောက်လာလိမ့်မယ်အဲ့ဒီကာလမှာ prophetic သမားတွေကပဲစီစဉ်နိုင်လိမ့်မယ်ဒါနဲ့ကျွန်တော် prophetic ဖြစ်မှရမယ်ဒန်ယေလပဲစီစဉ်နိုင်မယ်ဘာလို့ prophetic ဖြစ်လို့short the best season i may bablo le prophetic ဖြစ်လို့ prophetic ဖြစ်တဲ့သူတွေလက်ထောင်ပြပါဦးအာမင်အချို့အဲ့လက်ထောင်ဖို့ prophetic မဖြစ်သွားအောင်ဒါပေမဲ့ဒီထဲမှာမပါဘူး prophetic ဖြစ်တဲ့သူတွေလက်ထောင်ပြပါဦး wow hallelujah အာမင်ဘေးနာသူပြောလာမယ့်နှစ်ရဲ့ယောသန်ငါပဲအာမင် hallelujah ဟာဆရာအဲ့ဆိုရင်ခေါင်းပါခြင်း9နှစ်ကလာပြီလားကျွေးဝါတဲ့ခုနှစ်နှစ်မှလည်းသင်ရှိရမယ်။သင်ပြင်ဆင်ရမယ်။ဒါဘုရားသင်ကိုခံတော့မယ်။အဲ့တော့သင်ကိုခံဖို့အတွက်ဘာလို့လဲ။ဘိတ်သိက်လို့တယ်။ဒီ level ဘိတ်သိက်ထဲကိုကျွန်တော်တို့သွားရအောင်။အားကြီးတဲ့ဘိတ်သိက်နောက်ဆုံးအဆင့်ဘိတ်သိက်လူတွေကိုကယ်မဖို့အတွက်။ hallelujah ။အဲ့ဒါနဲ့ဘုရားသခင်ကအခန်းငယ်21မှာသူ့ဘက်မှာတဲ့ငါလက်ပြီးတီလိုက်ပြီ။ငါလက်ယုံသည်သူကိုမြဲမြံခိုင်ခန့်စေမိကြကြလေးအထူးထူဖတ်ရအောင်ပြန်ပြီးတော့21ကိုသူ့ဘက်မှာငါလက်တီတီလိုက်မိငါလက်ယုံသည်သူ့ကိုမြဲမြံခိုင်ခန့်စေမိဒီနံပါတ်1ကတော့ဒီဘိတ်သိက်ကဖယားသခင်ရဲ့ favor anointing ဖြစ်တယ်ဖယားမျက်နှာသာပေးတဲ့ဘိတ်သိက်သူတခြားလူနဲ့ရှင်လာရင်အဲ့ဒီစီလောင်းနာတဲ့သူပဲဖယားဗတ်လိုက်တယ်တကယ်လို့များအဲ့စီလောင်းခံရတဲ့သူနဲ့ရန်သူဖြစ်ရင်ဘာဖြစ်သွားမလဲဆိုတော့အငယ်22မှာရန်သူဒီသူ၏ဥစ္စာကိုတဲ့အနိုင်အထက်မယူရတဲ့အာမင်အဲ့တယောက်နဲ့ဘေးချင်းကက်ရဲ့စိုင်သွားဖွင့်အောင်မှဒုက္ခရောက်မှာအာမင်ကတ်စတမ်မှာအားလုံးကအဲ့စီလောင်းရတဲ့သူရှိရောက်မှာအဲ့တော့သင်ကစီလောင်းရတဲ့သူနဲ့ share လုပ်ရင်လုပ်မလုပ်ရင်နာအောင်ပဲအဲ့ဒါဘိတ်သိက်ဖြစ်တယ်ဖခင်အဲ့ဘိတ်သိက်ရှိတဲ့သူကိုပဲဖခင်ဘတ်လိုက်တယ်ပါစပ်ပြောလဲဆိုဒီမှာရန်သူကသူ့ဥစ္စာကိုမလုနိုင်ရဘူးတဲ့ရန်သူသူ့ဥစ္စာကိုခိုးလို့မရလုလို့မရမတရားသောသူတည်တဲ့မငင်းစေရတယ်သူရန်သူတို့ကိုသူ့အရှိမငါနှိပ်ဆက်၍သူ့ကိုမုံသောသူတို့ကိုငါတန်ခတ်ပြီအဒီဘိတ်သိက်ကဘုရားသခင်ကသူ့လူတွေကိုထိရင်မခံတဲ့ဘိတ်သိက်သူကမျက်နှာသာပြီးတန်ကြီးအတလွတ်ကြီးပေးထားတာဘိတ်သိက်ထားလို့ဒီတယောက်ကိုတော့မညိနဲ့ညိရင်ခံရမှာ။ကျောဘုရားသခင်ကဒါဝိတ်ကိုဘိတ်သိက်တဲ့အခါဒါဝိတ်ကိုကြိုက်စားဖို့လာတဲ့ယံသူအားတဲ့ခြေတိုက်ပြီးလဲမာတဲ့
ဒါဘိတ်သိမ့်ရှိတဲ့သူရဲ့ confidence ဖြစ်တယ်ဘိတ်သိမ့်ရှိလိုက်ရင်တိတ်ချမှုအရန်ရှိလာတယ်ဘိတ်သိမ့်ရှိလိုက်ရင်လာမဲ့လာကောင်းတဲ့လာဖြစ်တယ်ဘိတ်သိမ့်ရှိလိုက်ရင်ဒီဇူလိုင်လကသိတ်ကောင်းနိုင်မယ်ဒီဇူလိုင်လပတ်သက်တာဝင်နိုင်မယ်ဘာသင်ဘိတ်သိမ့်ရှိရင် confidence ရှိလာနိုင်မယ်ဘုရားဖရာသင်ပတ်မှာဗတ်လိုက်မယ်ဘုရားရှင်ဖြစ်တယ် hallelujah ဘုရားဘိတ်သိမ့်လာရင်ဒီဘိတ်သိတဲ့လူရဲ့ဥစ္စာကိုရန်သူလူလို့မရအောင်ကဘာဦးကျန်ခန်းကြီးစက်နှစ်မှာအာဗြဟံရဲ့မယားကိုဖာရောလူသွားတယ်။မဲ့ဘိတ်သိရှိတဲ့အခါအခြားလူဥစ္စာကိုလူတာပြဿနာမရှိဘူး။အာဗြဟံမယားကိုလူတာတော့ဘုရားသခင်မခံအောင်။ဘုရားသခင်ကိုယ်တိုင်ကနန်းတော်တစ်ခုလုံးကိုဆုံးမပလိုက်တယ်။ဘာဖြစ်လို့လဲဆိုတော့စီလောင်းထားတဲ့သူရဲ့မယားကိုသွားယူမိလို့။စီလောင်းထားတဲ့သူမယားပဲမဟုတ်ဘူး။သူ့ရေခွက်ယူရင်တော့မပြဿနာတတ်မှာ။အာမင်။ဒါမဲ့သူရဲ့မျက်စံတော်ကိုသွားထိတဲ့တော့ပိုဆိုးသွားပြီ။ hallelujah ။ဒါဘိတ်သိရှိလိုက် confidence ရှိလာလိမ့်မယ်။တယောက်ကအရန်ရှုံးမာတာပဲဆရာကြီးဆူတောင်းပေးပါဦး။ဘသူမှတင်ဆိုးရင်မဟုတ်တော့။ဘသူတဲ့တင်းကိုချင်းချောက်ချင်းချောက်တင်လမ်းမှာမဟုတ်တော့။ဘိတ်သိရှိလိုက် confidence တက်လာမယ်။စိတ်ချမှုတွေနဲ့တင်သက်ရှင်တော့မယ်။စင်ကာပူနိုင်ငံမှာစိတ်ချမှုတွေနဲ့တင်နေလိမ့်မယ်။အဲဒီဘိတ်သိကဖျားသခင်ကတင်ပတ်ကြီးကိုပဲตาပြီးတဲ့ဘိတ်သိက်ယုံကြည်သူချင်းတူရင်တောင်မှအဲ့တယောက်နဲ့ယံဖြစ်ဘုရားသူ့ဘက်ပါမှာဒါဆိုသူ့ဘုရားစီလောင်းလာလို့အာမင်ဟာလေလုယာဘယ်နှယောက်စာငတ်လဲအဲ့ဒီဘဝရောက်လာမယ်ဘိတ်သိက်ကိုစာငတ်ကြည့်အဲ့ဘဝရောက်လာမယ်ဟာလေလုယာရှာခဘာဟာစန္တလာဘခါယာဤကန္ဒရဘဟာဆာယာတောလေယာခန်းကြီးစနစ်အငယ်6မှာမောရှိကအငယ်1မှာဘာဖြစ်လဲဆိုတော့မောရှိကသူအေသီယိုပီဒီအီသီယိုပီးယားပေါ့နော်အဲ့တုန်းကကုရှလို့ခေါ်တယ်ကုရှအမျိုးသမီးတယောက် ਨੇ မောရှိအိမ်အောင်ပြုတ်တယ်ဒါကိုသူ့ရဲ့အကိုအာယုံနဲ့သူ့ရဲ့အမမီရီယန်ကမောရှိကိုမကောင်းပြောတယ်မောရှိတစ်ဖက်ကနေမကောင်းပြောလို့ဘုရားသခင်ကစဉ်းလာပြီးဗာပြောလဲဆိုတော့မင်းတို့တွင်ပရောဖက်ရှိရင်တဲ့ငါဗျာဒိတ်အဖြစ်စကားပြောမယ်တဲ့အိမ်မက်နဲ့လည်းပြောမယ်ဒါပေမဲ့မောရှိတော့ငါအဲ့တိုင်းမပြောဘူးတဲ့ဘုရားသခင်ကဘာလုပ်လိုက်တာလဲဆိုတော့ဘိတ်သိမ့်ရှိတာချင်းအတူတူသူဘိတ်သိမ့်မြင့်လာတဲ့သူအာမင်ဒါသင်ဘိတ်သိမ့်ဆက်ဆံငတ်ပါဘိတ်သိမ့်မြင့်လာတဲ့သူကြောင့်ဘုရားသခင်ကဘာလုပ်တော့လဲဆိုတော့ "तू နဲ့တော့မချင်နဲ့တဲ့ तू နဲ့တော့မတူဘူးတဲ့ငါတော်မှမောရှိဆိုရင်နဲ့အိမ်မက်တွေဗျာဒိတ်တွေနဲ့ယူပါယုံနဲ့ထူးဆန်းတာတွေလက္ခဏာတွေပုံရိပ်တွေနဲ့မပြောဘူးတဲ့ကိုယ်တိုင်လာတွေ့ပြောတာတဲ့ဖျားမောရှိကို respect ပေးတယ်အဲ့ဒါသူရဲ့အမြင့်ဆုံးဘိတ်သိက်ကိုတင်လာလို့တင်းပေါ်မှာဖျားအဲ့ဒီဘိတ်သိက်ရောက်လာရင်လူတွေ respect မပြောနဲ့ဖျားတော်တန်ဖိုးထားတယ်ဒီတယောက်ကိုတော့ငါအရင်အနက်ပြန်ရတဲ့အဆင့်ထိငါစကားမပြောတိုက်ရိုက်လာပြောတာအဆွေခင်ပွန်းချင်းနှုတ်ဆက်ပြီးဤသူစကားလာပြောတာအာမင်အဲ့ဒီ level ဒီဘယ်နှယောက်သွားချင်လဲ wow hallelujah ဖျားဒီကကျန်တဲ့သူနဲ့ကပ်ပြီးခွဲထားတယ်။တယောက်ကိုယူပါယုံတနာကြီးစာအပြီးပြရင်ဟိုဘက်ကို15မိနစ်ပဲပြ။ဖျက်ခွဲထားတယ်။ဘာလို့ဆိုဗိတ်သိကြောင်ဗိတ်သိကြောင်ပြတဲ့ယူပါယုံတော့ခြံလာ။ဗိတ်သိကြောင်လျှို့ဝတ်တဲ့စကလုံးတွေတော့မဖျားတိကံတချို့ဟာတွေကိုလူတွေကိုပေးမသိတော့ဖျောက်တာ။သူဗိတ်သိရှိတဲ့သူတန်ဖိုးထားလို့သူ respect ပေးတဲ့အနေနဲ့ကျန်တဲ့သူဒီလောက်ပဲပေါ်ပြတယ်။တကယ်တော့အကုန်ပြောလိုက်လို့ရတယ်။ဒါမဲ့အဲ့အကုံပြောရင်တူသွားမှာဆိုလို့ဖရာအတူအဖြစ်မခံဘိတ်သိမ့်ရှိလိုက်ဖရာသူများနဲ့တင်းကိုဒန်းတူအဖြစ်မခံတင်းကိုတာဟုတ်တာစေလိုက်မယ်တူသွားရင်သူ့အတွက်ဟာငါဘိတ်သိမ့်ကြီးသူ့ပေါ်တင်လာတာမကောင်းဘူးဟာလေလုယာဖရာကအဲ့ဒီလိုဖရာရှင်ဖြစ်တယ်သင်ဟာ spiritual system တွေကိုနားလည်ရမယ်အဲ့ဒါ system ဖြစ်တယ်အဲ့ဒီဘိတ်သိမ့်ရရင်ဟာလေလုယာတင်းကိုဘသူမှမနှိမ်ရဲတော့ဘူးနှိမ်လိုက်ရင်ရှက်ကွဲတော့မှာအာမင်တင်းတို့တို့လန့်လာလိမ့်မယ်အဲ့ဒီဘိတ်သိက်ဒီညမှာအမိယူပါရှေးလဲဆာငတ်ပါဟာလေလုယာဟာလေလုယာဘုရားသခင်ကကဘာဦးကျန်အခန်းကြီး18ကိုကြည့်ပေးပါကဘာဦးကျန်အခန်းကြီး18မှာအခန်းငယ်19မှာအခန်းငယ်19မှာ
ထာဝရဘုရားကလည်းငါပြုမိအမှုကိုအာဗြဟံအားမဖော်ပြပဲဟွက်ထားရမည်လို့တဲ့ဟာဘုရားအာဗြဟံမပြောပြပဲတခုခုလုံးမဲ့ဟာကိုဘုရားအာဗြဟံမသိပဲလုံးအောင်အာဗြဟံအာနာလာသင်ဘုရားအာနာလာမယ်သင်ဘုရားအာနာလာမယ်အဲ့ဒီ level အဲ့ဒီ level သင်ကျမ်းစာဖတ်တဲ့ထဲမှာပါတဲ့ပုံကိုယ်ရဲ့ level ကိုပြန်စစ်ကြည့်အောင်ကျွန်တော်တို့ပြောတဲ့ဗိသိက်နဲ့ဒီထဲမှာဖြစ်နေတဲ့ဗိသိက်တခုမှမတူဘူး။သင်ဘုရားဒီ level ထဲလာစေချင်တယ်။ကဘာဦးစတဲ့အာဗြဟံကိုဘုရားပေးတည်တယ်။ထွန်းမြတ်ဘုရားစတဲ့မောရှေကိုပေးတည်တယ်။ဒီပုံကိုယ်တွေကိုအကြောင်းကိုဖတ်ပြီးကျွန်တော်တို့ကဗိသိက်ချင်းကိုမရှုံနိုင်ဘူးဖြစ်နေတယ်။အဲ့ဒီ level ထဲကိုပြောင်းလာရအောင်။ဘုရားသေးသေးလေးမဖြစ်စေချင်ဘူး။သင်ကိုကြီးကြီးမားမားဖြစ်စေချင်တယ်။တော်ကကြီးကြီးမားမားတွေလုံးမယ်။ချစ်ချစ်လေးပြောင်းငါကြီးကြီးမားမားတွေလုံးမယ်။ hallelujah ဣသရေလကအီဂျစ်ကနေထွက်တဲ့အချိန်သူတို့နဲ့အတူဘုရားကကောင်းကင်တမန်ထည့်ပေးတယ်။အဲ့ကောင်းကင်တမန်ငါရဲ့ personal escort တယ်။ဘုရားသူ့ရဲ့ personal escort ကိုဘေးချိန်မှာထည့်လဲဆိုတော့အီဂျစ်ကထွက်တဲ့အချိန်။အီဂျစ်ဆိုတာသူတို့ပုံမှန်အလုပ်တွေလုပ်တဲ့နေရာ။သူတို့အုပ်ဖုတ်တဲ့ပင်မန်းတယ်။အလုပ် off day လိုချင်တယ်ဘုရားသွားရှိခိုးဖို့ခွင့်မရ။အီဂျစ်ဒါနဲ့တရားလဲကြောင်မောရှေကတရားလာဟောတယ်ဟာလေလုယာတရားဟောတယ်နမိတ်လက္ခဏာလုပ်တယ်အာမင်မောရှေတကိုးပြတယ်မောရှေတရားဟောတယ်အဲ့ဒီမောရှေရဲ့ဖွင့်ပြချက်နဲ့နမိတ်လက္ခဏာနဲ့အစ္စရေလအီဂျစ်ကထွက်တယ်ဒါကြောင့်ဘုရားပရောဖက်အဖြစ်ပဲအီဂျစ်ကကယ်ထုတ်တယ်အီဂျစ်ကကယ်တယ်ဆိုတာစင်းရဲခြင်းနဲ့ညာနေကယ်တာငရေရကယ်တာမဟုတ်အာမင်စင်းရဲ့ခြင်းနဲ့မှာအချီနှောင်ခံရတဲ့ဣသရေလလူမျိုးတွေကိုဒီဗဒိညင်သားသမီးအာဗြဟံသားသမီးကျွယ်ဝမဲ့မျိုးနွယ်ကိုပရောဖက်ကကယ်ထုတ်သွားတယ်။ကယ်တဲ့အခါမှာဘလို့ကယ်လဲဆိုတော့ဣချစ်ကမထွက်ခင်ဘုရားဘာပြောလဲဆိုတော့ထွက်ရင်နဲ့လက်ချီဗလာနဲ့မထွက်နေတဲ့။အာမင်။ရွှေတစားငွေတစားအဝတ်တစားကိုယူပြီးထွက်။ဒီတို့အဲ့ဒီကနေစပြီးတော့ထွက်တာနဲ့ကောင်းကင်ကမှပါပြီ။ဒါဆိုရင်ဘုရားသခင်ကတင့်ကိုဒီနေ့မှာជីជីမမားတွေဘာဖြစ်လို့လှုပ်စေကြလဲ။တင်ជីជីမမားတွေလှုပ်မယ်ဆိုရင်တင်မခေါ်တဲ့ကောင်းကင်တမန်တွေလိုက်လာလိမ့်မယ်။ယုံကြည်ခြင်းနဲ့နောက်တစ်ဆင့်ကိုလှမ်းတာနဲ့ကောင်းကင်တမန်တွေကတေချာပေါက်တင်နောက်လိုက်လိမ့်မယ်။ဒါပေမဲ့တင်ယုံကြည်ခြင်းမထုတ်ဘူး။ជីជីမမားတွေလှုပ်ဖို့အတွက်မတွေးဘူးစမလန်းဘူးဆိုရင်တေချာတယ်အဲ့ဒီ level မှာကောင်းကင်တမန်တွေမလာဘူး။သူတို့ပြင်းတယ်။မီလီယံနဲ့million dollar ယူလာပေးမဲ့ကောင်းကင်တမန်တ million နဲ့ချီတဲ့ယုံကြည်ခြင်းတွေကိုစလှမ်းတဲ့ချိန်သူတို့စပြီး activate ဖြစ်လာလိမ့်မယ်။ Israel ကနန်ပြည်ကိုသွားမယ်လို့ဆုံးဖြတ်ချက်ချတဲ့ချိန်မှာကနန်ပြည်ထဲကိုပို့မဲ့ကောင်းကင်တမန်တွေလိုက်လာတယ်။အဲ့ကောင်းကင်တမန်တွေက Egypt ထဲမှာမရှိဘူး။ Egypt ထဲကိုမလာမဲ့ကောင်းကင်တမန်တွေသွားမခေါ်ပါနဲ့ဒီနေ့ Egypt ကထွက်ရအောင်အားလုံးပဲ။ Singapore မှာရှိတဲ့ကျွန်တော်တို့ယုံကြည်သူအားလုံး Egypt ကနေကျွန်တော်တို့ထွက်ရအောင်။ကနန်ပြည်ကိုပို့မဲ့ Angels တွေနဲ့သွားရအောင်။ဒီနေ့ခါနန်ပြည်ကိုပို့မဲ့အင်ဂျယ်တွေကိုဒီခမ်းမတွေမှာဆင်လွတ်မှာသင်တို့တတတဲ့မှာပါလာမှာရှာကုတ်ကမနာရှင်နဲ့အေဖရင်ကိုလက်တင်ပြီးဘလို့ပြောလဲငါ့ကိုကောင်းချီးပေးတဲ့သူကသင်တို့နေ့အောင်ကောင်းချီးပေးပါစေတယ်ဒါဆိုလို့ရှိရင်အင်ဂျယ်တောင်မှ transfer လုပ်လို့ရတယ်ဒီနေ့မှာ transfer လုပ်မယ်အဲ့ဒီအင်ဂျယ်စေလုတ်တဲ့တချို့ function တွေသင်ဘုရားမှာအင်ဂျယ်ကဘာအင်ဂျယ်လဲ guardian angel ကျွန်တော်ဘုရားမှာရှိတဲ့အင်ဂျယ် finance angel hallelujah ဒါဆိုရင်တင်းတတာတွေမှာ angel ဆိုပြီးဒီတိုင်းမဲ့မနေနဲ့ finance angel လဲလာဖို့လိုတယ် prosperity angel ရောက်လာမယ်ယေရှုနာမနဲ့ခြင်းကြတယ် transfer ဖြစ်မယ်ရှာကုတ်က apron နဲ့မနာရှေကိုလက်တင်ပြီး transfer လုပ်လို့ရတယ်ဒီတိုင်းမှာ transfer လုပ်လို့ရတယ်ဒီနေ့ season မှာအဲ့ဒါ transfer ဖြစ်မယ်အဲ့ဒါကတင်းသွားတဲ့အခါလေတုကမတူတော့တတယောက်တည်းလျှောက်သွားတာမဟုတ်တော့ money angel တွေပါလာပြီမန်းဒီကိစ္စတွေကဖြစ်ပြလာတော့မယ်။သင် surprise ဖြစ်ရတော့မယ်။ဘာဖြစ်လို့သူတို့ပါလာပြီးလေတုကမတူတော့ဘူး။အာမင်။ဒီလေတုထဲမှာဒီ angels တွေရောက်နေတယ်။ကြောင့်ငွေကြေးနဲ့ဆိုင်နဲ့နမိတ်လက္ခဏာတွေသင်ပေါ်မှာတောက်လျှောက်ဖြစ်မှာ။ American money ဆိုတာတခါလေသင်ရဲ့အကောင့်ထဲမှာသင်ရဲ့ပတ်စံအိတ်ထဲမှာတရွတ်တလီဖြစ်ရင်ဖြစ်မယ်။မောရှိရိုက်လိုက်တဲ့ကြောက်ထဲကရေကတစက်ဖြစ်ရင်ဖြစ်မယ်။ဒါပေမဲ့အနာကတ်မှာမြစ်ဖြစ်သွားတယ်။တန်ဖို့ဘုရားသခင်အဲ့လိုဖွင့်ပေးချင်တာတစက်နှစ်ဆက်ဖွင့်ပေးမှာမဟုတ်ဘုရားကအနာဂတ်မှာမြစ်ကဲ့သို့တောက်ရတော့မှာအချို့ရဲ့ American money တွေကအနာဂတ်မှာမြစ်ရည်ကြီးဖြစ်လာတော့မယ်ယေရှုနာမ၌ခြင်းကြတဲ့ American money river တွေတင်းတို့တက်တာမှာခြုံရဖို့ money river တွေကို release လုပ်တယ်
Di kamar dia mah release lo deh. Gue cem ni ye season si. Gue cem ni ye season si. Itu Israel ni kah kena ya tore mah jisa lah. Jangan lu aji ya welu ya. Jangan lu mani. Tengok dia mani river bim. Amin. Moshi ya caw tega ni jiu tuk deh. Tengah aku cuma caw tega jiu tuk lo deh melu apa. Aita asam mila jiu deh tengah shalu ya. Hamba piat kan tengok dini. Ajan shongkan ni ada muiji, pihak yang muiji ke tu pihak sini. Aini nama lagi kenal shongji ba, aini nama lagi kenal di kamar ni mah shongji ba. Tempoh apa yang ini? Allah ada yang luar macam tu. Shakabah santala baya, mana yang nasi tu ya lim? Cuma tu ngapun lau tu ya. Cuma shongji ini nauca tu aro nasi. Cuma ngapun. Tapi naul lah suwi, ayat napaunga si tuan sahaja dom. Nau macam kita di cawulah tuan ni mati ham niye kedo tuan kukaya dom. Tuan wajin ni nampai ham niye kedo kukaya dom. Yesus nama na eri ni nampai go takapuane. Santa Kabahaya. Jono di ni ama Bible study lelu de takare jono prophecy lese lelu de. Tuan ayat ama tuan takare simio tapulur. Di ni ama wajin type way takare lelu ni. Di prophet di waktu selalu dekat wujud ni nampak masih boleh pergi. Sejajin wujud zodiak terapi ya. Atau tengkar cari atau terukkan cari. Tengah malu cilok amik bini atau tini deh. Hallelujah, Hallelujah. Tapi show many angel yang lama. Yang orang cari angel ini yang jadi dalam jadu abi. Tengok di kapiak kau ini nampak tadi bilam. Wujud kau ini nampak ni tempoh apa piak luar musim. Hallelujah. Jom wujud kau ini nampak. Tama jangan sahaja ulama ngaji kau kita mana ini ramu, amen. Biar kau kita mana tengok bim. Hallelujah. Israel itu kau kita mana kanan biu kawara, Allah jibo mu, pasang bijinu. Karena ya tuan mana mu besar, adi mana mu galat, tiada sabi ye, mana yang salum ya. Adi mana mu ga, atam muilau doa sabi, terlasa fit be, mana kanan biu kawara, kanan sebah sabu. Pihak ini mana cuci nama makanan sebab cuci nama mana sura kena atau berkau ni, amnya makau mu mana sura terlalu laut dia sasa mana kan di tak jalan tuan tu biapi, ada makau macam ni ada macam, ada kau mac dia lah, jangan curi biau mac biang lah, tengok biau ni di biang matau, tengok biau extra bim, isu nama ni cina ni, kau ni tu mending kau tuan makanan sebab sabu tuan. Kanan bima kanan sebab sahun piasin piram. Mana wujud gua piadau deh. Mana mau besar deh buah gua Yesus nama deh dinia sabi jadami. Kanan sebab sahre nenek deh gua kau doabi. Eri nenek gua kau doame kau ngi deh mana dinia macin yare. Di ledu macin yare. Di tenama lare duri pomata ya bocin yare. In the name of Jesus. Orapa kasang talabahaya. Ila bakas santa rabahaya. Kalau tengku sani yare muka, tengla teu wenare wenguya mana suy? Ada dini nausung cinya apa? Teng piak yang kanan zawat wirom. Joshua alungu kodware kama Joshua babiole. Dini asabi mana piak biye? Dini asabi kanan zabave saarom. Adi cinya jaga dini mana piak dekem pione bi? Dini matan sheno wenjeno alungu pione bi. Amnya ada lolo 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 ni dapat ni bi mac pungui masih ya lolo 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 dapat ni bi mac pi pi ni yang ada kuih yang masih u biar tengok ini ni beliau ku kau dua ramai pi mac ni beliau kau dua ramai ngaruh tahu macam siapa ada tu jasa piu piu muda ni ni biar tahu nak ada tu jasa pi ni ni biar siapa deh tak kini syukur ya bungji do apa kamera di kolom ya ku tijen lo ngah pinjau lagi awal ni Biro tuhan tu nyanggu lagau ne, bila macam, biro tension tu lo kaya de, amui roye bongsi singa, apa yang lau cidi gule, bongsi sing pelau cidi le de, pelau tengku fit ma bijam, eri kas ku pelau de, sara ye, midazu pesan, neng eh luera ye, eri fit, aida polum ya, aida poin tiga de, telah malau, me era mana apa de. Piatu mana lebih matau, kanan sebab lebih tuh hai. Tapi sahaja sebab orang Yesus nama ni cina. Kau ni mana piang bi? Kau ni mana ni pete ku kau baru me? Eri pun dia je yau lah, kau ni mana senjala?
ယောရှုမဆာအခန်းကြီး9အခန်းကြီး9အငယ်90မှာအဲ့ဒီဖွင့်ပြချက်ရောက်လာတယ်။ရောက်လာပြီးတာနဲ့ကောင်းကင်တပံချက်ချင်းဆင်းလာတယ်။ခုနစကားကြားလိုက်လို့မာနပြက်ပြီလို့ကြားလိုက်လို့ကောင်းကင်တပံရောက်လာတယ်။ခါနန်စဘာဆဆားပြီလို့ကြားလိုက်လို့ကောင်းကင်တပံရောက်လာတယ်။အဲ့ကောင်းကင်တပံကယေရီခေါကိုသိမ်းဖို့အတွက်နီလန်းပေးမယ်ကောင်းကင်တပံ။သင်ကိုဖျားရှင်ကောင်းကင်တပံအသက်တွေပေးမယ်။ကောင်းကင်တပံအသက်တွေဆင်းလာဖို့ကြိုးစားတယ်။ဒီလေတုထဲမှာ prophet ဖြူတယ်။ကောင်းကင်တပံအသက်တွေစရောက်မယ်။တယ်မသိဘူးတင်းအရင်ကလောကခတ်တဲ့ဟာတွေကလွယ်လာလိမ့်မယ်ဘာလို့ကောင်းကင်တမန်တွေပါပြီတင်းရဲ့ရှုံးနေရတဲ့ဟာတွေကလွယ်လာလိမ့်မယ်ကောင်းကင်တမန်တွေပါပြီတင်းရဲ့ချက်တဲနေရတဲ့အလုံးတို့အင်အားနဲ့ဖြည့်ရှင်းတော့မယ်ဘဝမှာကောင်းကင်တမန်အမျိုးအစားနှစ်မျိုးရှိတယ်ကျန်တာအများကြီးရှိတယ်ဒါပေမဲ့အဲ့ဒါတွေအလုံးတော့ကျွန်တော်တို့မပြောဘူးနှစ်မျိုးရှိတယ်အဲ့နှစ်မျိုးကဘာလဲဆိုတော့တစ်မျိုးကကျွန်တော်တို့အတိတ်နယ်ပယ်ထဲမှာပဲရှိတဲ့ကောင်းကင်တမန်နောက်တစ်မျိုးကတော့တင်းအနာဂတ်ကိုခေါ်သွားဖို့ကောင်းကင်တမန်တမျိုးကခံစစ်နောက်တမျိုးကတိုက်စစ်တင့်ကိုဖျားခံစစ်ကောင်းကင်တမန်နေနေပဲမထားကြင်တင့်ကောင်းကင်တမန်နေကိုဘေးချင်းခေါ်လဲကိုတော့ဒုက္ခရောက်နေပြီကိုတော့ကြွယ်ကာပါကောင်းကင်တမန်နေတက်ချပါကောင်းကင်တမန်နေကအခုကနောက်တန်းနေကြီးပဲဖြစ်ဖျားတကယ်တင့်ကိုဒီနေ့တိုက်စစ်မှုကောင်းကင်တမန်နေပေးမယ်ခါနန်ပြည်ကိုသိမ်းမယ်ကောင်းကင်တမန်နေကိုပေးမယ်တင့်ကောင်းကင်တမန်ကိုတတိရတဲ့အချိန်ကဘေးချင်းနဲ့ခံရတဲ့အချိန်ခံရခံဒီမှာတတိရသမင်ခြေလန်းအစ်တေအတွက်ကောင်းကင်တမန်ကြီးဖျားပေးတော်မယ်တင်းကိုရှေရီခေါသိမ်းဖို့အတွက်ကောင်းကင်တမန်ကြီးဖျားပေးတော်မယ် In the name of Jesus Hallelujah Hallelujah ပြောပါငါတိုက်စစ်မှုတွေနဲ့သွားတော်မယ် Amen ယေရှုခရစ်တော်ကသူ့ယူဒရှကာယုတ်ရောင်းစားတဲ့အချိန်မှာတပည့်တွေကသူဘာပြောလဲဆိုတော့အခုချိန်ငါကောင်းကင်တမန်ကိုခေါ်ရင်းနဲ့12တက်တောင်လာမှာအာယေရှုရှိတဲ့ကောင်းကင်တမန်သူများရှိတာနဲ့မတူဘူး။သူခေါ်ရင်12တက်လာ။တက်ကို6000ရှိတယ်။12တက်ကို9200ရှိတယ်။9200ယေရှုခေါ်လို့ရတယ်။အဲ့ဒါအလုံးကခံစစ်တယ်။ဒါဆိုယေရှုကိုကြွယ်ကာဖို့ယေရှုကမလို။ယေရှုကခံစစ်တယ်နဲ့ပဲအမြင်မသွားကြဘူး။ယေရှုအဲ့ဒီကောင်းကင်တမန်တွေကိုမခေါ်ဘူး။ခဏနေတော့ကောင်းကင်တမန်ထက်ရောက်လာတယ်။အဲ့ကောင်းကင်တမန်ကယေရှုခရစ်တော်ကိုအားပေးတယ်တဲ့။အဲ့ကောင်းကင်တမန်အနာဂတ်ကိုထပ်ခေါ်ပါမယ်ကောင်းကင်တမန်။ဖျားရှင်တင့်ကိုနောက်ကောင်းကင်တမန်ပေးမယ်။အမြဲတမ်းခံစစ်တွန်းဖို့အနာဂတ်ကိုဆက်သွားမယ်ကောင်းကင်တမန်တွေတင်းရဲ့ destiny ကိုတကားဖွင့်ပေးမယ်ကောင်းကင်တမန်တွေဒီကနေအပြန်မှာ destiny တွေတကားဖွင့်မယ် destiny တွေကိုရောက်ဖို့အတွက် delay ဖြစ်နေတဲ့ spirit တွေအားလုံးအဲ့ကောင်းကင်တမန်တွေဖျက်တောက်လိုက်မယ်အဲ့ကောင်းကင်တမန်တွေဖယ်ရှားလိုက်မယ်တင်းရဲ့ destiny ကိုအမြန်သွားရတဲ့ခွင့်ဘုရားရှင်ပေးမယ်ယေရှုနာမနဲ့တကားဖွင့်ပါတယ်ဒီမှာရှိတဲ့သူတွေရဲ့ destiny ပိတ်နေတဲ့တကားတွေကိုယေရှုနာမနဲ့ဖွင့်ပါတယ်ယေရှုနာမနဲ့ချင်းရတယ်သခင်ယေရှုနာမအခွင့်အာဏာနဲ့ချိန်ကြတယ် destiny တကားတွေကိုပိတ်ထားတဲ့နတ်ဆိုတွေထွက်သူတို့ပေါ်မှာဖျားရှင်တကားဖွင့်ဖို့ဆူတောင်းတယ်စတင်ပွင့်စေငွေချေးဆိုင်ရနေနမိတ် destiny ကိုသွားဖို့တပိတ်နေတဲ့တကားတွေယေရှုနာမနဲ့ဖွင့်တယ်ငွေချေးဆိုင်ရနေပေတဲ့ကိုသင်သွားအာမင် hallelujah amen hallelujah စာလံ89တစ်ချက်လောက်အားလုံးပဲပြန်ကြည့်ပေးပါစာလံ89အခန်းငယ်22 23ယံသူသည်သူ၏ဥစ္စာကိုအနိုင်ထက်မယူရမတရားသောသူသည်မငင်းဆဲရသူ၏ယံသူတို့ကိုသူအရှိမှငါနှိပ်စက်၍သူကိုမုန်းသောသူတို့ကိုတန်ခတ်ပြီအခုဒီအဘိသိက်ကတတိယတစ်ခုဘာဖြစ်မလဲဆိုတော့ဖခင်ကတင့်ကိုမျက်နှာသာပဲပေးမှာမဟုတ်ဘူးတဲ့တင့်ကိုယံဘတ်ပြုတဲ့သူတွေကိုနှိပ်စက်မှာတဲ့အရင်ကသဘောကောင်းတဲ့ဖခင်အဘိသိက်ရှိတဲ့သူကိုထိထိတာနဲ့ဘုရားသခင်ကမရတော့သဘောတအားကောင်းမဲ့ဘုရားရှင်တော်မှာနှိပ်ဆက်တာဖြစ်လာပြီဘာဖြစ်လို့ဆိုဘိသိက်ရှိတဲ့သူထိလို့အဲ့ဒီဘိသိက်ရှိတဲ့သူတင်ဖြစ်လာရင်တင်ကိုထိတဲ့သူတွေတင်အာယုံသွားပြီးတော့အာယုံဆိုင်ဆရာမလို့ဘုရားသခင်နှိပ်ဆက်လိမ့်မယ်ဘုရားသခင်ညှိပေးမှာမဟုတ်ဘုရားခင်နှိပ်ဆက်မှာအာမင်ယံသူပြန်နှိပ်ဆက်ပေးတဲ့ဘိသိက်ဒီဘိသိက်ကယံသူကိုနှိပ်ဆက်တာအာမင်တင်ကိုဘုရားရှင်အဲ့ဒီဘိသိက်ပေးမယ်Every power baby hallelujah every power tin ya la yin tin ne bdu ma ma pyan ye do ma pyan mae ne la paung lein amen pyo ngao bdu ma ma pyan ye u pyo bdu ma ma shin pyan ye do phaitai amen chano lo di tatiya asin ma di phaitai ka ba lou pe ma le so bdu ma ma pyan ye aung lou tha pe ma amen africa tai ma crusade lou pho twat ခွင့်တောင်းတော့ဘယင်ကဘာပြောလဲဆိုဘယ်တကိုးနဲ့လုံးမှာလဲတဲ့သူကျွန်တော်မြန်မာနိုင်ငံမှာကြတော့
crusade လုပ်ဖို့ခွင့်တောင်းရင်ဘာဟောမှလဲမေးတယ်အာဖရိကမှာကြတော့ဘယ်တကိုးနဲ့လုပ်မှလဲဘယင်ကိုယ်တိုင်ကဓာတ်ကိုမိရှုပြတာကြည့်လိုက်တယ်အဲ့ဒါတကိုးပဲတဲ့အဲ့ဒါနဲ့ဘာဘာလိုလားဘာပြောလဲဆိုတော့အဲ့ဒါတကိုးမဟုတ်ဘူးတဲ့ငါတိတ်ပြမယ်တဲ့ပြန်တိတ်ပါခဏနေသူကောင်းကင်ကမီးခေါ်ပြတာတစ်ပင်နေအကုန်မီးလောင်သွားအဲ့ဒါပါဝါတယ်ခဏနေငါအဲ့ဒါနဲ့ crusade လုပ်မှာအာမင်ဖျားရှင်တဲ့ကောအဲ့ဒီ power ပေးချင်တာအဲ့ဒါဘာ power လဲတလားဘယ်ဝိစာလောကမှာမရှင်နိုင်တဲ့ power အာမင်အဲ့ဒီ power ဖျားရှင်ကျွန်တော်တို့အဲ့ဒီ power ပေးချင်တာအဲ့ဆရာအဲ့ဒီ power ရတဲ့အခါနိုင်ငံတကာမှာတရားဟောတာလိင်ရင်လည်းမစီဘူးတင်မောလည်းမစီဘူးကားလည်းမစီဘူးဒီတိုင်းမသွားတာအားလုံးဘာလုပ်လဲတရားဟောကန်ဒီတရားဟောပွဲနိုင်ငံသားသွားကန်ဒီဆိုသူတပည့်တွေအားလုံးစုတယ်အခုငါတို့စုတောင်းမယ်ဘယ်နိုင်ငံမှာပေါ်ဖို့စုတောင်းတယ်ဟောဘက်နိုင်ငံရောက်သွားတရားသွားဟောပြီသူတို့ crusade လုပ်ပြီနောက်တစ်ခါပြန်ဆက်ခဲ့တယ်အပြန်အသွားပဲဖြစ်ပြီအပြန်မဖြစ်လို့မရဘူး overstay ဖြစ်သွားမှာဖျားရှင်ကအဲ့မှာအဲ့ဒီဘိတ်သိမ့်နဲ့တုံးတာအဲ့ဒါ power အဲ့ဒါဘိတ်သိမ့်ဘိတ်သိမ့်ဆိုတာတိတ်တိတ်မမွာလေးမဟုတ်ဘူးရန်သူတော်မှမပြန်ရဲဘူးပြန်ရင်လစ်တာပဲอีดาโฮซาเตียโฮเวลาတော့ဟိုတယ်ခန်းထဲမှာသူ့ကိုနာမည်ဖြတ်ဖို့အတွက်ပြည်တစားအမျိုးသမီးထည့်တာသူဟိုတယ်ခန်းထဲဝင်လာတဲ့အဲ့အမျိုးသမီးကရေချိုးခန်းထဲမှာမီးလောင်သူကဟာငါခန်းဘယ်လိုလုပ်မီးလောင်နေရလဲဒါသွားကြည့်တော့လူတွေကပြောတယ်မင်းကိုနာမည်ဖြတ်ဖို့အတွက်မကောင်းတဲ့အမျိုးသမီးကိုဟိုတယ်ထဲထားရပြီလားဒါပေမဲ့ဖျားသခင်ဘိတ်သိမ့်ရှိတဲ့ကသွားပြိုင်လို့မရသွားနာမည်ဖြတ်လို့မရဘူးဘာလို့ဆိုတင့်ရဲ့ရန်သူတွေကိုနှိပ်ဆက်မယ်တဲ့အဲ့မှာတော့ရှန်စုံကနည်းနည်းလျှော့သွားရှန်ဆောင်တာအဲ့ဒီဘိသိရှင်ဒေလီလာလည်းလောင်သွားပြီတင်းကိုဖျားရှင်ဘိသိပေးပါစေစပီရီယောဒေလီလာအကုန်လောင်သွားလိမ့်မယ်ဟာလေလုယာဟာလေလုယာအာမင်ဖျားရှင်တင်းကိုဒီနေ့မှာဘိသိအကြောင်းနားလည်စေခြင်းနဲ့ဘိသိချင်းမှာ level တွေရှိတယ်အခုဘိသိကိုအရင် level မှာမနေနဲ့တော့ဒီအစီအစဉ်ကိုလာခြင်းအပြင်နောက်အဆင့်အဆင့်နောက်မှာနောက်ဆုံးအဆင့်ဘသူမှမပြန်ရဲတဲ့ဘိသိအာမင်တဲ့ကိုထည့်ရင်မီးလောင်သွားမယ်ဘိသိက်အဲ့ဒီဘိသိက်ချင်းဟာလေလုယာဟာလေလုယာဘေးနာသူနဲ့နှုတ်ဆက်လိုက်ပါငါတို့ရန်သူမဖြစ်ပဲနေရအောင်ငါမင်းကိုတနာလို့ဘိသိက်ကနှိပ်ဆက်လိုက်ဟာလေလုယာအာမင်အာမင်ကျောင်းဒီမှာရှိသူအစဉ်ပြေဖို့လိုတယ်မဟုတ်ရင်ဒီဘိသိက်တယောက်ယောက်မှာပါသွားရင်အန္တရာယ်ရှိဒီဘိတ်သိက်ကတကယ် dangerous anointing အာဗြဟံမရထီတာဟိုမှာနန်းတော်တစ်ခုလုံးအကုန်ယောဂါဖြစ်ပြီအာဗြဟံရဲ့ဇနီးကိုတော့သိမ့်မိတာအဘိမလက်အေးမောတော့အကုန်ယောဂါရမယ်ကြောင်းဘုရားကပြောနေပြီအဲ့ဒါဘိတ်သိက်ဖြစ်တယ်အဲ့ဒီဘိတ်သိက်ကတင်သွား fight ရတာမလို့အဲ့ဒီဘိတ်သိက်ကတိုက်ပွဲဝင်နေတာအကုန်လုံးအာမင်ไอ้เบ็ดเด็กอ่ะยันตูริโกနှိပ်ဆက်တဲ့เบ็ดเด็กအလုံးပြောပါအောင်ยันตูริโกနှိပ်ဆက်တဲ့เบ็ดเด็ก hallelujah မီဒီယံသူ့မောရှိကိုဘာလုပ်လဲကဲ့ရဲ့တယ်ညူတာပဲတန်းပြီအာမင်မောရှိတကူပြတယ်အဲ့ဒါကိုနတ်ဆရာတွေကလာပြတာပြတော့ပြသည်မအလုံးမွေရမျိုးပလိုက်တယ်အဲ့ဒါမရှင်နိုင်တဲ့เบ็ดเด็กအဲ့ဒါ unchallengeable power ဖြစ်တယ်အဲ့ဒီ power သင်ပြနေတဲ့ချိန်ပြန်ပလာမရှင်နဲ့ရှင်အမျိုးခံရလိမ့်မယ်Hallelujah Hallelujah Hallelujah တရက်မှာဘာဘာလိုလာဖခင်သခင်သူ့သုံးနေတဲ့အချိန်မှာ crusade လုပ်မယ်နတ်ဆရာကဘာပြောလဲဆိုတော့ဒီနေ့ကပွဲတော်နေ့တယ်ဒီနိုင်ငံမှာငါတို့ဝိဇာလောကမှာအားလုံးနတ်ပညာကိုငါတို့မန်းနေကြတာအိမ်ထဲကအိမ်ပြန်ထွက်ရင်အားလုံးသိမယ်အဲ့ဒါဆိုငါတို့ crusade လုပ်မယ်အပြင်မှာအပြင်ထွက်ရင်သိပါမယ်ဆိုသူက crusade လုပ်မယ်အဲ့ဒါနဲ့လေးယောက်တကယ်ဆုံးဆရာ၄ယောက်ရောက်လာတယ်၄ယောက်မှာ၄ယောက်စလုံးမထီဘူးတဲ့၃ယောက်ပဲတဲ့တယောက်ကပြန်ပြောဖို့တယ်ကိုတော်တဲ့မောရှိနေရက်ကလို့အဲ့၃ယောက်ကိုမြေမြိုပေးပါတယ်အပြင်မထွက်နဲ့အပြင်ထွက်ရင်သိမယ်လို့ပြောတဲ့သူကမင်းသိမလားငါသိမလားကြည့်အောင်ဆိုမြေမြိုချသွားတာတယောက်ကလွတ်သွားတယ်ပြေးပြီးတစ်မြို့လုံးသွားပြောတယ်ဘာဘာလိုလာကိုယ်ွယ်တဲ့ဖရာကြမ်းတယ်ငါတို့အားလုံးအကုန်အပြင်ပေးထွက်ရအောင်ဖရာသခင်ကအနိုင်ယူတာမောင်မိုက်နိုင်ငံကိုဒီပါဝါနဲ့အနိုင်ယူတာဘုရားရှင်ကအသင်းတော်ကိုဖိတ်သိမ့်ခြင်းနဲ့မောင်မိုက်နိုင်ငံတွေကိုဖျက်ဆီးတဲ့ပါဝါမရဏနိုင်ငံရဲ့တကားကမနိုင်ရသိ
င်းကိုမရှင်းနိုင်တဲ့ဘိသိက်ဘုရားအသင်းတော်ကိုပေးခြင်းနဲ့ရှုံးချီးသူတွေကိုပေးခြင်းနဲ့ပြောရအောင်ငါတို့ပါဝါကိုဆံငဲ့ရအောင်ဘေးနာသူပြောပါဝါကိုဆံငဲ့ရအောင်ပြောပါဘိသိက်ကိုဆံငဲ့ရအောင်အာမင်ဟာလေလုယာဟာလေလုယာကျမ်းစာထဲမှာလာတိလို့ဘုရားသခင်ရဲ့ဒီဆုံးမတဲ့ power ဘုရားသခင်ဒဏ်ခတ်တဲ့ power ကျမ်းစာထဲမှာ100အများကြီးတော့ရှိတယ်100မှာမောရှေကိုကဲ့ရဲ့လို့မီဒီယံညှို့တယ်မောရှေနဲ့လာပြိုင်လို့ဝိဇ္ဇာဆရာကြီးရဲ့မွေးတွေအမျိုးခံရတယ်မောရှေကိုကဲ့ရဲ့လို့မောရှေကိုရံဖတ်ပြုလို့ကောရာတို့မြေမျိုးခံရတယ်အဲ့ဒါ power ဖြစ်တယ်အာဗြဟံကိုနောက်ဆက်လို့ဖာရောဘုရင်နန်းတော်တစ်ခုလုံးတန်ခတ်ခံရတယ်အဘိမလက်အိမ်မက်ထဲမှာချင်းချောက်ခံရတယ်ဟာလေလုယာအေလိယဘာလပရောဖက်တွေကိုတခါတည်းရှင်းခိုင်းလိုက်တယ်ဖာဝါချင်းပြိုင်တာတကူးချင်းပြိုင်တာအေလိယသူ့လာဖမ်းတဲ့စစ်သူရဲ့အယောက်90တတုပ်ပြီးတတုပ်လာအကုန်မီးရှို့ပလိုက်တယ်ကောင်းကင်ကမီးနဲ့အေလိရှေသူ့နဖူးပြောင်တယ်လို့ပြောတာဝတ်ဝင်ထွက်ပြီးအကုန်ကိုက်ပလိုက်တယ်နောက်တခါမပြောရတော့နောက်တခါဆိုအဲ့ဒီကေတိုင်းထားရတယ်မကြိုက်ရင်ဆွဲခံမှာအဲ့ဒါဘိတ်သိရှိတဲ့သူပေတရုကိုအာနဏိနဲ့ရှဖိယေကလိန်တာဘုရားသခင်ဒဏ်ခတ်ပလိုက်တယ်လဲကြပြီးသိတယ်အဲ့ဒါပါဝါဖြစ်တယ်ဒါကြောင့်ကျွန်တော်စင်ကာပူနိုင်ငံမှာရောကျွန်တော်တို့ယုံကြည်သူတွေကျွန်တော်တို့ church တွေအားလုံးဟာပါဝါနဲ့ rise up လုပ်ရမယ်အချိန်ဖြစ်တယ်ဘုရားကမရှင်နိုင်တဲ့ပါဝါကြိုက်တာချိန်ညာလိမ့်မယ်ကြိုက်တာလူတွေပြောလိမ့်မယ်မရှင်နိုင်တဲ့ power နဲ့သွားရမယ်အဲ့ဒီအဆင့်အတွက်ကျွန်တော်တို့စက်ခဲ့ရမယ်အဲ့ဒီ level တွေကိုကျွန်တော်သွားရမယ်အဲ့ဒါနောက်ဆုံး level ဘိသိက်ဖြစ်တယ် hallelujah amen စာလံ89အခန်းငယ်29မှာကျွန်တော်ဒီအကြံပိုက်ကလေးကိုဖတ်ရအောင်စာလံ89အခန်းငယ်29မှာသူဤအမျိုးအနွယ်ကိုအစဉ်အမြဲတည်ဆင်ပြီးသူဤပလင်သည်ကောင်းခင်ကာလကဲ့သို့နေဆာသာဝရဖြစ်လိမ့်မည်အခုကြည့်ဘိသိက်ကဘုရားသခင်ကတဖြည်းဖြည်းနဲ့ဒါဝိဒ်ကိုပြောနေပြီဒါဝိဒ်တဲ့မင်းကဘယ်သူမှရှင်နိုင်မှာမဟုတ်ဘူးဘယ်သူမှပြိုင်နိုင်မှာလည်းမဟုတ်ဘူးဒါပေမဲ့အခုနောက်ဆုံးလဲကြအောင်လူတွေကဆိုဒါဝိဒ်ဘယ်တော့များပြီးမလဲလို့စောင့်လာဒါဝိဒ်ရဲ့ပလင်ကိုတဲ့နေဆာသာဝရပလင်တယ်ဒါဝိဒ်ရဲ့အောင်မြင်မှုကရက်အကန့်အသတ်မရှိတဲ့အောင်မြင်မှုဒီဘိသိက်တဲ့ကိုကျွန်တော်တို့သွာလာရင်ကျွန်တော်တို့ဘာမှာတတ်တန်းကုန်နေနေမရှိတော့ပြောငါတတ်တန်းမကုန်ဘူးတင်းရဲ့အမှုတော်ဆောင်ခြင်းတင်းရဲ့ဆက်ကတ်ခြင်းတင်းရဲ့ဖျားအတွက်လုံးတမျှအားလုံးကတတ်တန်းမကုန်ဖျားနေစာထာဝရပလင်ဘလို့ကာလကဲ့သို့လဲဆိုကောင်းကင်ကာလကဲ့သို့တနည်းအားဖြင့်ဒီဘိသိက်က eternity runway ကိုခေါ်သွားလာဒီဘိသိက်က eternity ထဲမှာနေသလိုနေရတာကျွန်တော်နဲ့တင်းကိုဖျားရှင်ဒီနေ့ခေါ်မယ်ဒီနေ့အဲ့ဒီဘိသိက်ကလက်တင်လိုက်တဲ့အခါ eternity ထဲရောက်မယ်eternity ဆိုတာ time မရှိတဲ့နေရာအချိန်မရှိတဲ့နေရာ eternity ဆိုတာအကွာဝေးမရှိတဲ့နေရာတနည်းအားဖြင့်ကျွန်တော်ကသင့်ရှိကိုရောက်ဖို့တော့ကျွန်တော်ခြေလန်းဆယ်လန်းရှောက်ရမယ်အဲ့ဒါအချိန်ကုန်တယ်မဲ eternity နဲ့နမိတ်ကကောင်းကင်ကာလရဲ့နဲ့နမိတ်ကကြတော့အဲ့ဆယ်လန်းမလို့ distance မလို့ကျွန်တော်သင့်ရှိကိုရောက်ချင်အဲ့ဘေးနားမှာလာပေါ်မှာအဲ့ဒါဘာလဲအဲ့ဒါ eternity ဘုရားသခင်အခုဒါဝိဒ်ကိုပေးတဲ့ဘိသိက်ကအဲ့ဒီဘိသိက် eternity ထဲမှာနေတဲ့ဘိသိက်time မလို့တဲ့ဘိသိက်သင်အောင်မြင်ဖို့တည်း130မလို့အပ်ဘူး130ကမနှက်ဖြတ်မနှက်ပေါ်လာနိုင်တယ်အဲ့ဒါ eternity နဲ့နမိတ်ဘုရားရှင်ပေးခြင်းနဲ့ဘိသိက်ကအဲ့ဒီလိုဘိသိက်မျိုးအချိန်မကုန်တော့ဘူး hallelujah သင်ဘုရားနိုင်ငံတော်မှာလေအာလာမဲနောက်3နှစ်ဆိုရင်ဘလို့ပါဝင်တော့မယ်အဲ့3နှစ်တည်းက3လအတွင်းဖြစ်လာတော့မယ်သင်ဘုရားနိုင်ငံတော်မှာလာပေးမယ့်ຢာတွေအားလုံးက3နှစ်မှာပေးမှာတည်းက3လအတွင်းဖြစ်မယ်6နှစ်ကြာဖြစ်မဲ့ຢာတွေကလာမဲ့6လအတွင်းဖြစ်မယ်ဒီနှစ်ကိုရင်တင်ဘွားထူးချမယ်တင် distance မလို့တော့ဘူး time မလို့တော့ဘူးအဲ့ဒါကောင်းကင်ကာလကဲ့သို့ဖျားပေးမဲ့ anointing ဖြစ်တယ်တင်သွားနေတဲ့ anointing ကကြောက်မဖွယ် anointing လူတွေလန့်ဖြန့်သွားတာအဲ့ဒီဘိသိက်ကယေရှုအပေါ်ရောက်တဲ့ကယေရှုကတမန်တော်တွေဒုက္ခရောက်နေတဲ့လှေတွေကိုနင်းလိုက်တာကုန်းပေါ်ရောက်သွားတယ်တမန်တော်တွေကမုန်တိုင်းလှဲကြည့်တော့မတွေ့တော့ကုန်းပေါ်ရောက်သွားယေရှုကမုန်တိုင်းကိုမငြိမ်ဘူးယေရှုကလှေကိုကုန်းပေါ်ခေါ်သွားယေရှုလှေကိုတစ်ချက်ပဲနင်းလိုက်တာယောဟန်ခန်းကြီး6မှာအခန်းငယ်16မှာယေရှုကလှေပေါ်မှာနင်းလိုက်တာတဲ့လှေကကုန်းပေါ်ရောက်သွားတယ်ဘလို့ဖြစ်တာ distant မလို့တော့နောက်ထပ်မိုင်30ဆက်သွားကြမလို့တော့ဖက်ခနဲ့ရောက်သွားတာသ
တင်းရဲ့မျောလင့်နေတဲ့နောက်3နှစ်တည်းလာမဲ့3နာရီဒီညပြန်တဲ့အချိန်တင်းရဲ့ဖုန်းထဲကိုသတင်းကောင်းတွေအကုန်ရောက်လာဖို့ယေရှုနာမ၌ prophet ဖြစ်တယ်ယေရှုနာမ၌ခြင်းညာတယ်ဟန်ဒါဘာကာဆန်တာလာဘာကာရှိခတာရဘာဟာဆန်တာလာဘာယာပြောင်းအောင်ဗိတ်တိတ်အီတာနက်တီနေပယ်ထဲမှာနေတဲ့ဗိတ်တိတ်ဒီဗိတ်တိတ်ကမြင့်သွားပြီဗိတ်တိတ်ချင်းထဲမှာ dunamis ဆိုတာရှိဗိတ်တိတ်ထဲမှာ greek စကားမှာတမန်တော်တရှိက dunamisအဲ့တမြင်တဲ့ပိဋကဂရိစကားမှာ epikaizo လို့ခေါ်တယ်။ epikaizo ဆိုတာက eternity နဲ့အနည်းဆုံးပိဋက။ etern epikaizo က raw anointing modify လုပ်ထားတဲ့ပိဋကမဟုတ်ဘူး။သူတို့မြင်နေကြပိဋက modify လုပ်ထားတဲ့ပိဋကဖြစ်ရင်ဖြစ်မယ်။ဒါပေမဲ့ epikaizo level ရဲ့ရောက်သွားရင် raw anointing ကိုမြင်ရလိမ့်မယ်။အဲ့ဒါ eternity level ကြီး။အဲ့ဒီပိဋကမာရီပေါ်မှာလာလွှမ်းမိုးတဲ့ခါအဲ့ဒီပိတ်တဲ့ကိုဗမာစကားမှာလွှမ်းမိုးသောပိတ်တဲ့လို့ခေါ်တယ်။လာလွှမ်းမိုးတဲ့အခါမှာမာရိက time မလို့တော့ဘာလို့ဆို eternity နဲ့ပဲ။မာရိကလက်ထက်စရာမလို့တော့ဘူး။မေထုံတန်ဝါသမိဝဲစရာမလို့အဲ့ဒီ time နဲ့အလုံးကြော်သွားတာ။အသက်ကငငယ်လေးအခုမှ engage လုပ်ထားတာ။မဲ engage ကခလေးရတဲ့ level ကိုကြော်သွားပြီ eternity ကြောင့်အဲ့ဒါ epikaizo effect ဖြစ်တယ်။ဒီနေရာမှာ epikaizo effect အဲ့ anointing ကိုကျင့်ကြတယ်။တင်တယ်မတင်သွားဖို့လုံနေတဲ့ဟာဒီအလုံးအဲ့ဒီ epikaizo ဝင်လာတဲ့ခါမှာ hallelujah တင်ရ3နှစ်ဒီပါကြော်သွားပြီအာမင်တင်ငယ်ကြီးအလုဆင်းလုံးရှိသေးတယ်တင်ရလစာပေးနေပြီအဲ့ဒါ epikaizo တွေကိုရောက်သွားရင်တင်ရ eternity dream တွေကိုတင်ဝင်သွားပြီအဲ့ဒါ time မလို့တော့ hallelujah time လို့အကောင်းကင်ကာလကဲ့သို့နေစာထာဝရပလင်ဟဲဘုရားရှင်တင်းကိုပေးခြင်းနဲ့ဖိတ်တိတ်ကအဲ့ဒီဖိတ်တိတ်ချင်းအဲ့ဒီဖိတ်တိတ်ကပြောပါဦးတတန်းမကုန်တဲ့ဖိတ်တိတ်ချစ်ဒီပလင်ကမပြီးတော့ဘူးတဲ့ဒါဝိတ်ပလင်ကိုလူရင်အသက်ပဲကြီးသွားမှာဒါဝိတ်ကတတန်းမကုန်တဲ့ဖိတ်တိတ်ရထားတယ်ဘုရားဒီဖိတ်တိတ်ထဲမှာတင်သွားရင်တင်ရတင်းရအသက်ကိုတတန်းတိုးလို့ရတယ်တင်ရဟိုနာကိုက်လာပြီတေကန်ကြီးဖြစ်ပြီဒါပေမဲ့အဲ့ဒီဘိတ်တိတ်ထဲမှာသွားတဲ့ခါငါတက်တန်းတိုးတယ်150ထပ်သွားမှာထပ်သွားလို့ရတယ်ဘိတ်တိတ်ဒါကြောင့်မလို့ဟေရှာယကဟေဇကိယကိုတက်တန်းတိုးပေးလိုက်တာဘာလို့တော့အသက်ကိုတက်တန်းတိုးပေးတာမှတ်ပုံနေုံတိုးတာမဟုတ်ဘူးအသက်ကိုတက်တန်းထပ်တိုးတာ15နှစ်ထပ်တိုးတယ်အဲ့ဒီဘိတ်တိတ်ထဲတင်သွားရင်တင်သေးဖို့တအားခက်လာလိမ့်မယ်မောရှိပြဿနာအဲ့ဒါပဲမသေးတော့တာ तू ကဟိုဘက် generation လဲခင်တယ်ဒီဘက် generation လဲခင်တယ်အာမင်အသက်120လူကဟိုမှာ15နှစ်သူတွေနဲ့အေးစေးပဲဟိုကသူ့အသက်မေးတော့ဘယ်လောက်လဲဆိုတော့120အလုံးကကြောင်းတယ်အာမင်မောရှိရဲ့ဘိတ်တိတ်အဲ့ဒီဘိတ်တိတ်က longevity anointing မသေးတော့တဲ့ဘိတ်တိတ်နောက်ဆုံးဘုရားသခင်ကသေပေးဖို့ပြောရတယ် hallelujah ဘုရားတော်ပြန်တောင်းဆိုရတယ်အာမင်ကျွန်မောရှိဘုရားသခင်အချက်ကနေကိုရအစ္စရေလကိုတတ်မယ်ဆိုကျွန်တော်အရင်ရှင်းတယ်ကျွန်တော်နာမည်ကိုအရင်ဖြတ်လိုက်တော့ဘုရားတတ်လို့မရအောင်မောရှိမောရှိရဲ့ဘိတ်တိတ်ကမသေးတော့သူကသူသွားတည်ရတာနောက်ဆုံးသူကသူတောင်ပေါ်တက်ပြီးသွားတည်တယ်ဘုရားသခင်အာတုပါချအဲ့ဒီဘိတ်တိတ်အဲ့ဒီ level နှစ်ယောက်ပဲတည်ရဘယ်သူမှမတည်ဘူး hallelujah စာရန်အောင် impartation လိုခြင်းလို့သွားရှာတာမတွေ့မောရှိရဲ့ anointing အဲ့ဒီ level တွေကိုဘုရားရှင်သင်ခေါ်သွားပါသေးတယ်တတန်းတိုးလို့ရတယ်နေစာထာဝရပလင်အာမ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 င် hallelujah hallelujah ဒါကြောင့်မလို့အဲလီရှဲကဘိုးချုပ်နေမယ့်အရေးပြားတွေကိုတက်တန်းတိုးပေးလိုက်တာအာမင်အာမင်တင်းရဲ့နှလုံးတွေကြောက်ကြက်တွေအားလုံးဘုရားရှင်တက်တန်းတိုးမယ်တင်းရဲ့အစာအိမ်ကိုဘုရားရှင်တက်တန်းတိုးမယ်တင်းရဲ့မျက်စိကိုဘုရားရှင်တက်တန်းတိုးမယ်ဟာလေလုယာဟာလေလုယာတင်းရဲ့ခြေထောက်တွေဘုရားရှင်တက်တန်းတိုးမယ်အာဒီပုံစံနောက်ဆိုရင်တော့ဒုတ်ဒီပါတွေသုံးရမယ်ပုံဘုရားရှင်တင်းခြေထောက်ကိုတက်တန်းတိုးပေးမယ်ဘောလုံးခွေးထဲမှာပြန်ပြေးဖို့အတွက်စပိန်စီးဖို့အတွက်ဘုရားရှင်တင်းကိုတက်တန်းတိုးပေးမယ်ရှာကဘာရဘာဟာစန်တာကဘာဟာယာဟာလေလုယာသင်ရဲ့နှလုံးဘုရားရှင်သင်ကိုအသက်ပေးမယ်အဲ့ဘုရား extension ပေးလိုက်ပါရော့နှစ်90ဆက်သွားအောင်တော့နှစ်80ဆက်သွားအောင်ဟာလေလုယာဟာလေလုယာဟာလေလုယာအချို့တွေပတ်စံပြတ်တော့မယ်တတန်းတိုးတယ်သင်ရဲ့ဘိတ်တိတ်တွေရောက်သွားရင်သင်တတန်းမကုန်တော့ဘူးဒါကြောင့်မလို့အေလိယကမုတ်ဆိုးမအိမ်ရောက်တဲ့ကမုတ်ဆိုးမဒါနောက်ဆုံးပဲလို့ပြောကမုတ်အေလိယဘာပြောဆိုငါတတန်းတိုးတယ်လေအဲ့ဒီမုတ်ကတတန်းတိုးလိုက်တာ3နှစ်နဲ့6လပတ်လုံးအဲ့ဒီမုတ်ကမကုန်တော့အဲ့ဒါတတန်းတိုးထားတဲ့မုတ်အ
အဲ့ဒီနေနမိတ်ကတတန်းတိုးလို့ရတဲ့နေနမိတ်ဒီနေ့မှာကျွန်တော်စင်ကာပူမှာရှိတဲ့ကျွန်တော်တို့ရဲ့မြန်မာလူမျိုးတွေလူတွေမသွားဘူးတဲ့နေပင်နဲ့စင်ကာပူမှာရှောက်လန်းပြလိုက်ပါစင်ကာပူနိုင်ငံအသင်းတော်တွေတောင်မှသင်တို့ရဲ့ revelation ကိုပြန်လေ့လာရမယ်ဟာဒါဘလို့ဖွင့်ပြချက်လဲသင်တို့ပြန်လေ့လာရမယ်သင်တို့ရဲ့မုတ်တွေသင်တို့ရဲ့ပတ်စံတွေသင်တို့ရဲ့အသားရည်အကုန်ဘာမှတတမ်းမကုန်သွားတော့ဘူးအလုံးဟာယေရှုနာမနဲ့ကောင်းကြီးပေးတယ်သင်တို့ရဲ့နေရက်နဲ့သင်တို့ရဲ့ကာလကိုကြာရှည်စေပြီဟာလေလုယာပြောတတမ်းရှည်တယ်ဗိသိက်ဇဟောင်းဗိသိက်တွေများလာမှာအာမင်အာမင်ဟာလေလုယာသင်ရဲ့ခန္ဓာကိုအစိတ်ပိုင်းအလုံးဒီလောက်မဟုတ်ဘူးပြန်ပြီးကောင်းအောင်မယ်ဖျားရှင်တင်းကိုတတန်းဆက်ပေးအောင်မယ်တင်းအယိုးတွေတတန်းပြန်ရှိမယ်အယိုးနဲ့ပတ်သက်တဲ့ပြဿနာရှိတဲ့သူအခုထိုင်နေရင်းနဲ့တင်းတတန်းတိုးသွားပြီနှလုံးနဲ့ပတ်သက်ပြီးဖျားရှင်ကျွန်တော်စကားပြောတယ်နှလုံးယောဂနဲ့ပတ်သက်ပြီးကိုယ်ပဲမဟုတ်ဘိုးဘေးမှလည်းရှိတယ်ဒါပေမဲ့တင်းမတူဘူးအဲ့ချိန်စာကိုဖြတ်တယ်တင်းရဲ့နှလုံးကိုဖျားရှင်ကတတန်းတိုးပေးပြီတင်းစက်သက်ရှင်အောင်မယ်ဖျားတင်းအသက်လဲပေးပြီဖျားကောင်းကင်ကာလာကဲ့သို့အဲ့မောရှိကိုဘုရားပြောတာမင်းနေနေတာကြကောင်းကင်ကာလာလိုနေနေတာဘုရားအဲ့ဒီဘိသိက်ကိုဒါဝိတ်ကိုတော့မဖျက်ရသေးမောရှိကနေနေပြီဟာလေလုယာအဲ့ဒီဘိသိက်ချင်းအဲ့ဒီဘိသိက်ချင်းဘုရားရှင်အဲ့ဒီဘိသိက်နဲ့ကြိုးနေလို့ရအဲ့ဒီဘိသိက်က1000ကာလာမှာနေရမှာ1000လောက်နေရမှာအာမင်အဲ့ဒီဘိသိက်နဲ့အခုတည်းကကြိုးနေလို့ရကျွန်တော်ယေရှုခရစ်တော်ကတပည့်တော်နှစ်သုံးယောက်ကိုပြောလဲမင်းတို့အခုမြင်တဲ့ယူပါယုံတို့ငါတေခြင်းကမထမြောက်ခင်ဒီမပြောနိုင်အောင်ဘာဖြစ်လို့လဲအဲ့ဒီဖွင့်ပြချက်ကတေခြင်းကထမြောက်မှာဖြစ်မှာအဲ့ဖွင့်ပြချက်ကကောင်းကင်ဘုံကမြေကြီးကိုထိတာယေရှုထမြောက်ပြီးမှဖြစ်မှာဒါမဲ့တပည့်တော်သုံးယောက်ကကြိုကြုံပြီးွားရီ eternity ကာလကလူတွေကအနာဂတ်မှာကြုံမှာသင်အခုကြိုကြုံလို့ရတယ်သင်နဲ့ကျွန်တော်ကြုံနေလို့ရတယ်အကြောင်းမောရှိကိုဘုရားသခင်ကshot ခိုင်းတာမောရှိ shot စိတ် shot လိုက်မောရှိကကြုံနေတာမပြန်လာတော့ hallelujah hallelujah ဒီမှာရှိတဲ့သူတွေပေါ်မှာကောင်းကြီးပေးတယ်သင်တို့ရဲ့နေရက်တွေမတူတော့သင်တို့ဖျားရှင်အပြောင်းလဲလုပ်ပြီးယေရှုနာမနဲ့ကောင်းကြီးပေးတယ်တိုးပွားပြီ hallelujah သင်ရဲ့ငွေကြေးဆိုင်ရာအားလုံးဖျားရှင်သင်ကိုတတန်းဆက်ပြီးတော့တိုးပေးပြီသင်ရဲ့လုပ်ငန်းတွေ business တွေ single မှာသင်ဘာ business တွေလုပ်ဖို့လဲဘာတွေ chance နေလဲတတန်းကုန်တို့ခန်းစားနေရလားသင်နေရတဲ့ပြီးပြီလို့ခန်းစားနေရလားယေရှုနာမ၌ဆက်ပြီးတော့ကြာရှည်စေပြီးဆက်ပြီးတော့တတန်းတိုးပေးတယ်ဆက်ပြီးတော့သင်ကို extension တိုးပေးတယ်ယေရှုနာမ၌ဖိတ်သိတဲ့အားလုံးပဲမတည့်ရပြီးတော့ဆက်ခဲ့ရအောင်ဘုရားရှင်ကနှစ်ကာလကြာရှည်တဲ့ဖိတ်သိမပုတ်ပြတ်နိုင်တဲ့ဖိတ်သိ hallelujah